အားလုံးမင်္ဂလာပါဒီနေ့ရုရှားနဲ့ယူကရိန်းလူထုတိများတဲ့နယ်မြေတွေမှာနှစ်ထောင်ပေါင်းများစွာကလေးကပေဟိလိဆန်ပြီးနားလည်ရခက်တဲ့ယဉ်ကျေးမှုနဲ့ချစ်တလုံးအိမ်တိုင်းနိုမက်တစ်မျိုးနွယ်စုတွေနေထိုင်ခဲ့ကြပါတယ်တောင်ဘက်ကစတက်မြက်ခင်ပြင်ကြီးတွေကခါကန်လို့ခေါ်တဲ့တောင်ကုန်းတွေအောက်မှာသူတို့မျိုးနွယ်စုအကြီးအကဲတွေကိုမြုပ်နှံခဲ့ကြလို့ဒီနေ့ခေတ်ကျွန်တော်တို့အတွက်မှတ်တမ်းမှတ်ရဆိုလို့သူတို့ခြံထားခဲ့သမျှသူတို့သင်ချိုင်းတွေပဲဖြစ်ပါတယ်ရှေးဂရိတမိုင်းပညာရှင်ကြီးဟာရိုဒတက်စ်ကဒီလူတွေကိုစစ်တီယန်လို့ခေါ်ဝေါ်ခဲ့ပါတယ်။ရောမအင်ပါယာကိုဖြိုခွင်းဖျက်ဆီးလိုက်တဲ့နိုမက်တစ်မျိုးနွယ်စုတွေကပဲသူတို့နယ်မြေတွေကိုသိမ်းပိုက်ခဲ့ကြပါတယ်။အဲဒီနောက်ဆလပ်တွေအခြေချအနေထိုင်လာကြပါတယ်။မျိုးနွယ်စုတစ်ခုနဲ့တစ်ခုဘာသာစကားနဲ့ယဉ်ကျေးမှုအချို့လက်ခံမျှဝေကြတာတွေရှိခဲ့ပေမဲ့မတူညီတဲ့အုပ်စုတွေအဖြစ်ကွဲကွဲပြားပြားရှိနေကြတာသာဖြစ်ပါတယ်။အရှေ့ဘက်ကအုပ်စုတွေကဘရန်ဂင်လို့ခေါ်တဲ့စကန်ဒီနေဗီးယားကဘိုက်ကင်းတွေကကုန်သွယ်ရေးနဲ့ပတ်သက်လို့အခွင့်အလမ်းတွေရနိုင်ကြဖို့မျှော်လင့်ချက်နဲ့ရုရှားရဲ့ရှီလျားလွန်လှတဲ့မြစ်ကြောင်းတွေထဲဝင်လာကြပြီးမြေကမ်းတစ်ဖက်တစ်ချက်ကကြေးရွာတွေကိုလက်ရက်ဆက်ရဲလူရဲ့ဖျက်ဆီးပစ်ကြပါတယ်။ဒဏ္ဍာရီတွေအရအရှေ့ဘက်ကဆလပ်တွေကရူရစ်လို့ခေါ်တဲ့ဘရန်ဂင်အကြီးအကဲတအုပ်ကိုသူတို့ရဲ့မင်းသားအဖြစ်တင်မြှောက်ကြပြီးမျိုးနွယ်စုတွေကိုပေါင်းစည်းစေခဲ့တယ်လို့သိရပါတယ်။ရူရစ်ကလက်ခံခဲ့ပြီးနော့ဗ်ဂရော့ဒ်ကိုမြို့တော်အဖြစ်သတ်မှတ်ပါတယ်ရူရီကစ်လို့ခေါ်တဲ့သူတို့အဆက်အနွယ်တွေကရုရှားကိုနှစ်ပေါင်း900ကျော်အုပ်ချုပ်ခဲ့ကြပါတယ်။သူတို့ကပဲသူတို့ကိုသူတို့ Rus လို့ခေါ်ခဲ့ကြပြီးသူတို့နယ်မြေကိုလည်းဒီအတိုင်းပဲသတ်မှတ်ခဲ့ကြပါတယ်။ရူရီကိုဆက်ခံတဲ့ Oleg က Kiev ကိုသိမ်းပိုက်ပါတယ်။တိုင်းပြည်ရဲ့ရခိုင်အမည် Rus ကို Kievan Rus လို့အမည်ပြောင်းပြီးမြို့တော်က Kiev ဖြစ်လာပါတယ်။နောက်ထပ်200လောက်မှာဗလာဒီမာဒီဂရိတ်ကတောင်ဘက်ကဘိုင်ဇန်တိုင်းအင်ပါယာနဲ့ရွှေလန်းငွေလန်းဖောက်တဲ့အနေနဲ့ဘိုင်ဇန်တိုင်းတို့ဘာသာတရားဖြစ်တဲ့အော်သိုဒေါ့ခရစ်ယာန်ဘာသာကိုကူးပြောင်းလက်ခံခဲ့ပါတယ်။ဒါကြောင့်ဗလာဒီမာဒီဂရိတ်ကိုဒီနေ့ယူကရိန်းနဲ့ရုရှားတို့ခရစ်ယာန်ဘာသာတရားကိုယူဆောင်လာပြီးခဲ့သူအဖြစ်ဒီနေ့တိုင်းအလေးအမြတ်ပြုနေကြဆဲဖြစ်ပါတယ်။ပညာရှိယာရိုစလပ်ကဥပဒေတွေကိုပြင်ဆင်ရေးဆွဲသလိုနေမြေတွေလည်းသိမ်းပိုက်နိုင်ခဲ့ပါတယ်။ယာရိုစလပ်အုပ်ချုပ်ရေးခေတ်ကိုကယ်ဗင်ရုစ်တိုင်းပြည်ရဲ့ရွှေခေတ်လို့သတ်မှတ်ကြပါတယ်။ကယ်ဗင်ရုစ်ဟာသူခေတ်အခါကဥရောပတိုင်းမှာယဉ်ကျေးမှုအမြင့်ဆုံးခေတ်မီဆုံးတိုင်းပြည်တွေထက်ကတစ်ခုဖြစ်ခဲ့ပါတယ်။သို့တော်သူလွန်ပြီးနောက်မင်းသားတွေကနယ်မြေနဲ့ပါဝါအာဏာအတွက်တိုက်ကြခိုက်ကြဖြစ်လာကြရာကယ်ဗင်ရုစ်တိုင်းပြည်ဟာမင်းသားတွေအုပ်ချုပ်တဲ့နယ်မြေတွေအဖြစ်အစိတ်စိတ်အမွှားမွှားဖြစ်သွားပြီးနောက်သူတို့အရှိဘက်ကတင်မင်းတမန်ချင်းချောက်မှုကြီးတစ်ခုပြိုးပြိုးပြက်ပြက်ပေါ်ထွက်လာခဲ့ရာအာဏာလွန်ဆွဲပွဲလည်းငြိမ်သက်သွားခဲ့ပါတယ်။ဂျင်ဂျစ်ခန်ဥဆောင်မှုနဲ့မွန်ဂိုတို့အာရှတခွင်ပြည့်ပြည့်စင်ဖြိုခွင်းဖြတ်စီးပစ်ကြပြီးနောက်ကော့ကစ်ဆာတောင်တန်းတွေကိုဖြတ်ပြီးကယ်ဗင်ရုစ်မင်းသားပိုင်နက်တွေထိရောက်လာကြပါတယ်။ကယ်လကာမြစ်တိုက်ပွဲနောက်ပိုင်းမွန်ဂိုတို့တပ်ဆုတ်သွားကြပါတယ်။14နှစ်ကြာပြီးနောက်ဘဒူးခန်ဥဆောင်တဲ့မွန်ဂိုတင်မင်းတမန်စစ်တပ်အင်အားအလုံးအရင်းနဲ့ရောက်လာပါတယ်။ခုခံတဲ့မြို့တွေဟူသမျှပြားပုံအတိမီးရှို့ဖျက်ဆီးပစ်ပြီးမြို့သူမြို့သားကလေးလူကြီးအလုံးတပ်ပစ်ပါတယ်။မြို့တော်နော့ဗ်ဂရော့ဒ်ကိုမွန်ဂိုတို့လက်သို့အပ်လိုက်တာကြောင့်မပြတ်မစီးပဲကြံနေခဲ့ပါတယ်။နော့ဗ်ဂရော့ဒ်မင်းသားအလက်ဇန်ဒရာနက်ဖ်စကီကမြို့တော်မပြတ်မစီးရအောင်ကယ်တင်တဲ့အနေနဲ့မွန်ဂိုတို့ထံအပ်ခဲ့ပြီးနောက်မြို့တော်ကိုပြန်လဲကယ်ဆယ်ဖို့မွန်ဂိုတို့ကိုရေခဲပြင်တိုက်ပွဲလို့ကြော်ကြတဲ့အေးခဲနေတဲ့ကံရည်ပြင်မှာမြင်းစီသူရဲကောင်းတွေနဲ့အတူမွန်ဂိုတို့ကိုရင်ဆိုင်ခဲ့ပါတယ်။ဒီလောက်ရကြောင့်ရုရှားနိုင်ငံရဲ့အလေးစားရဆုံးသူရဲကောင်းအဖြစ်ဒီနှစ်တိုင်းအတိအမှတ်ပြုထားပါတယ်။မွန်ဂိုတို့သူတို့သိမ်းပိုက်ရခဲ့သမျှဒီနေ့ရုရှားနဲ့ဗဟိုအာရှနယ်မြေတွေပေါင်းပြီး Golden Horde တိုင်းဖြစ်လာပါတယ်။မြို့တော်ကစရိုင်းဖြစ်ပါတယ်။ Rus မင်းသားတွေကမွန်ဂိုလက်အောက်ခံအဖြစ်နေစားပဲစားတွေဖြစ်သွားပါတယ်။ရုရှားနယ်မြေတွေကနေအခွန်တော်ပေးဆောင်ရပါတယ်။ရုရှားပြည်သူတွေမလို့ရင်မလို့တလို့ရန်ရန်ကာကာညှဉ်းပန်းနှိပ်စက်ခံရတာကတော့မွန်ဂိုအစဉ်အလာအရမပြောပါလောက်တဲ့လောက်ရတွေသာဖြစ်ပါတယ်။အဲ့ဒီအချိန်ကရုရှားနယ်မြေကိုဥဆောင်ရတဲ့မွန်ဂိုလူမျိုးစုကိုရုရှားတို့ကတာတာလို့ခေါ်ကြပါတယ်။ရုရှားတို့တာတာတဘိုးအောက်ရောက်ခဲ့ပေါ်လို့ဆိုရိုးစကားဖြစ်လာတဲ့အထိဖြစ်ပါတယ်။ Alexandra Nevsky ကိုဆက်ခံတဲ့သားဖြစ်သူဒန်နီယယ်ကမော်စကိုမင်းသားအုပ်ချုပ်ရေးနယ်မြေတစ်ခုထူထောင်လိုက်တာကြောင့်
ရုရှားတို့အလင်းအမြန်ပဲအားကောင်းလာခဲ့ပါတယ်။ AD 1373ခုနှစ်မှာမွန်ဂိုအုပ်ချုပ်ရေးမှူးမဟာဥဇဘက်ခန်လက်ထက်မှာတာတာတို့အစ္စလာမ်ကိုကူးပြောင်းလက်ခံခဲ့ကြပါတယ်။လစ်သီယိုးနီးယားမှာအင်အားတောင့်တင်းလာခဲ့တဲ့ဒတ်ရှီတို့တာတာတို့ကိုခုခံတိုက်ပွဲဝင်ကြပါတယ်။1362ခုနှစ်မှာဘလူးဝါတာစစ်ပွဲနဲ့တာတာတို့ကိုအနိုင်ယူနိုင်ခဲ့ပြီးနောက်ကီယက်ကိုပြန်သိမ်းပိုက်နိုင်ခဲ့ပါတယ်။နောက်ထပ်18နှစ်အကြာမှာမော်စကိုမင်းသားဒမီထရီဒွန်စကွိုင်ကတာတာတို့ကိုတော်လှန်ခဲ့ကြရာ AD 1380ခုနှစ်ကူလီကိုဘိုလွင်ပြင်တိုက်ပွဲကြီးနဲ့တာတာတို့ကိုတောင်ဘက်သို့တွန်းထုတ်နိုင်ခဲ့ပါတယ်။နှစ်ပေါင်းများစွာတိုင်တိုက်ရင်ခိုက်ရင်အချိန်ကုန်လာခဲ့တဲ့မွန်ဂို Golden Horde တိုင်းဟာ AD 1453ခုနှစ်မှာတနက်တဘူထွန်းကားလာတဲ့မွန်ဂိုမင်းကြီးမင်းသားတွေလက်ထဲခန်းနိုင်တိုင်းပြည်ငယ်လေးတွေအဖြစ်ပြိုကွဲသွားပါတယ်။ဒီနှစ်ထဲမှာပဲဘိုင်ဇန်တိုင်းအင်ပါယာမြို့တော်ခရစ်ယာန်တို့ရဲ့နောက်ဆုံးခန္ဓာကွန်စတန်တီနိုဘယ်ကတူရကီအော်တိုမန်တို့လက်သို့ကျရောက်သွားပါတယ်။ရောမနဲ့ကွန်စတန်တီနိုဘယ်တို့ကျဆုံးသွားခဲ့ပြီးနောက်မော်စကိုဟာအော်သိုဒေါ့ခရစ်ယာန်တို့ရဲ့ခန္ဓာဖြစ်လာခဲ့တာကြောင့်တတိယမြောက်ရောမာလို့တင်စားရေးသားထားတဲ့သမိုင်းအထောက်အထားတွေလည်းတွေ့ရပါတယ်။မော်စကိုမင်းသားအနေနဲ့သူ့ပါဝါအာဏာကွန်ရက်ကျယ်ပြန့်လာဖို့ဒေသတွင်ပါဝါအာဏာထူထောင်နိုင်ဖို့ Novgorod အပါအဝင်သူတို့ဘိုးဘေးတွေလက်လွတ်ဆုံးရှုံးခဲ့ရတဲ့နေမြေတွေကိုပြန်သိမ်းပိုက်ပြီးပထမဦးဆုံးရုရှားနိုင်ငံကိုထူထောင်ပါတယ်။ AD 1480ခုနှစ်မှာမော်စကိုကအိုင်ဗင်3ဦးဆောင်ပြီးဥဂရာမြစ်တိုက်ပွဲနဲ့တာတာတို့ကိုပြတ်ပြတ်သားသားအနိုင်ပိုင်နိုင်ခဲ့ပါတယ်။ရုရှားတို့နှစ်ပေါင်း100ကျော်ထမ်းပိုးထားခဲ့ရတဲ့တာတာတဘိုးကိုပစ်ချနိုင်ခဲ့ပါတယ်။မင်းသားဘာစီလီ3ဦးဆောင်မှုနဲ့မော်စကိုနယ်မြေတွေကျယ်ပြန့်လာခဲ့တယ်လို့အရှိန်အဝါလည်းကြီးထွားလာပါတယ်။သူ့ကိုသားဖြစ်သူအိုင်ဗင်4ကဆက်ခံခဲ့ပြီးရုရှားနိုင်ငံရဲ့ပထမဦးဆုံးဇာသို့မဟုတ်ဘုရင်ဖြစ်လာပါတယ်။ အိုင်ဗန်4ဆိုတာသမိုင်းမှာ Ivan the Terrible လို့ကြော်ကြပါတယ်။ကျွန်တော်တို့မြန်မာလိုမကောင်းဆိုးဝါး Ivan လို့ဘာသာပြန်နိုင်ပါလိမ့်မယ်။ Ivan ကတာတာနယ်မြေတွေဖြစ်တဲ့ခဇန်နဲ့ Astrakhan တို့ကိုကျူးကျော်သိမ်းပိုက်ပါတယ်။သို့တော့ Sweden, Polish, Lithuania ဒနတာဟာရတိုင်းပြည်တို့နဲ့ဖြစ်ခဲ့တဲ့ Livonian စစ်ပွဲမှာရှုံးသွားခဲ့ပါတယ်။ Ivan ကရုရှားကိုခင်မီပြုပြင်ပြောင်းလဲရေးတွေလုပ်ပေးနိုင်ခဲ့တယ်ဆိုပေမဲ့သူ့ရဲ့တန်တရာစိတ်များလွန်ရာကနေအကြောက်လွန်နေတဲ့စိတ်ယောဂတစ်မျိုးကြောင့်ကြောက်မဲ့ဖွယ်အစုလိုက်အပြုံလိုက်တပ်ဖြတ်ခြင်းလူယဉ်ကျေးမှုအရာလက်ခံလို့မရတဲ့နည်းတွေနဲ့တပ်ဖြတ်တဲ့ပုံစံတွေကြောင့်သူ့တမိုင်းရိုင်းသွားခဲ့တယ်လို့ရုရှားကလည်းအားနဲ့နေသေးပါဒီအားနဲ့ချက်ကိုအခွင့်ကောင်းယူလို့ခရိုင်းမီးယားနိုင်ကမော်စကိုကိုမိရှို့ဖျက်ဆီးပစ်ပါတယ်1582ခုနှစ်မော်လ်ဒီတိုက်ပွဲနဲ့တာတာတွေကိုမြို့တော်ရဲ့တောင်ဘက်အစွန်းနားသို့ထပ်မံတွန်းထုတ်နိုင်ခဲ့ပါတယ်နောက်ထပ်တစ်ပိုင်းခြေသလုံးအိမ်တိုင်း nomadic အုပ်စုတစ်ခုက Cossacks ဖြစ်ပါတယ်။သူတို့ကစစ်မဲ့ဖြစ်ပွားနေကြတဲ့တိုင်းပြည်၃ခုအကြားကမြက်ခင်းလွင်ပြင်မှာအခြေချနေထိုင်သူတွေဖြစ်ကြပါတယ်။ဘယ်တိုင်းပြည်ရဲ့ဥပဒေစိုးမိုးမှုအောက်မှာမှမရှိတဲ့အကျွမ်းမဲ့လွတ်လပ်သူတွေဖြစ်ကြပါတယ်။မြင်းစီကျွမ်းကျင်သူတွေမြင်းစီသူရဲကောင်းတွေဖြစ်ကြသလိုကျေးစာစစ်သားတွေလည်းဖြစ်ကြပါတယ်။ရုရှားနဲ့ပိုလန်တို့မကြာသူတို့ကိုငှားရမ်းအသုံးပြုရပါတယ်။သမိုင်းမှာကျွန်တော်တို့လူသားမျိုးနွယ်တို့ရဲ့ကြီးကျယ်မြင့်မြတ်မှုကိုအကြီးတန်းအယုတ်ဆိုးသွားလောက်အောင်ထိရုပ်ပြက်ဆင်းပြက်ညှဉ်းပန်းနှိပ်စက်တပ်ဖြတ်ခဲ့တဲ့အိုင်ဗန်တယောက်သူ့လူသက်ပွဲတစ်ခုမှာသားဖြစ်သူဇာရဘစ်သားကောင်ဖြစ်သွားခဲ့ရပါတယ်။ရုရှားစစ်တပ်ကို Cossacks တို့ရဲ့သူရဲကောင်းကြီးယာမာတီမိုဖဲဗစ်ဦးဆောင်မှုနဲ့ဆိုက်ဘီးရီးယားကိုသိမ်းပိုက်ပါတယ်။တာတာအပါအဝင်ဒေသခံမျိုးနွယ်စုတွေအလုံးကိုလက်အောက်ခံအဖြစ်သိမ်းသွင်းနိုင်ခဲ့ပါတယ်။မြောက်ဘက်ကမရှိခဲ့တာကြောင့်ကျွန်တော်ရှေ့ကပြောခဲ့တဲ့ဘိုက်ကင်အကြီးအကဲရူရစ်မင်းဆက်ကနေဆင်းသက်လာကြတဲ့မင်းဆက်တွေဒီမှာနှီးခုံချုပ်ပါတယ်။အိုင်ဗန်ရဲ့အကြံပေးကြီး Boris Godunov ကရုရှားဘုရင်ဖြစ်လာပါတယ်။သို့တော်သူရုတ်တရက်ကွယ်လွန်သွားခဲ့ရာမုတ်ဆိုးမမိဖုရားနဲ့ဆယ်ကျော်သက်သားဖြစ်သူတို့ရရဆက်ဆက်တပ်ဖြတ်ခံခဲ့ရပါတယ်။ရုရှားထိနှံကိုသူ့ကိုယ်သူအိုင်ဗန်ရဲ့သားတဦးလို့ဆိုတဲ့လူလိမ်တဦးကသိမ်းပိုက်ခဲ့ပါတယ်။သူလည်းကြာမခံခဲ့ပါအသက်ခံရတာပဲဖြစ်ပါတယ်။1612ခုနှစ်ကစလို့ရုရှားလည်းမိမက်တိုင်းပြည်ဖြစ်သွားပါတယ်။ရုရှားတမိုင်းမှာဒီအခိုက်အတန့်ကိုဒုက္ခများချိန်လို့ဆိုပါတယ်။တပုံတွေနဲ့နိုင်ငံခြားတပ်တွေရုရှားကိုစွန့်သွားကြပါတယ်။
အငတ်ဘေးနဲ့ပလိတ်ယောဂါကြောင့်ရုရှားလူဦးရေတိတိတသာပြုံးတီးသွားခဲ့ရပါတယ်။ပိုလန်ကမော်စကိုကိုသိမ်းပိုက်ပါတယ်။ဆွီဒင်ကနော့ဗ်ဂရော့ကိုသိမ်းပိုက်ပါတယ်။ရုရှားတနိုင်ငံလုံးမင်းမက်ရိုက်လွှမ်းမိုးနေပါတယ်။ AD 1612ခုနှစ်မှာရုရှားဟာမင်းမက်ရိုက်တွေလွှမ်းမိုးနေခဲ့ပါတယ်။ရုရှားတို့မျိုးတုံပျောက်ကွယ်သွားတော့မလားထင်ရလောက်အောင်ပါ။စစ်အငတ်ဘေးနဲ့ပလိတ်ယောဂါတို့ကြောင့်တိုင်းပြည်လူဦးရေ3ပုံ1ပုံလောက်ဆုံးရှုံးသွားခဲ့ရပါတယ်။နိုင်ငံခြားတိုင်းပြည်တွေကမော်စကို Smolink နဲ့ Novgorod မြို့ကြီးတွေကိုသိမ်းပိုက်ပါတယ်။သို့တော်သူတို့ပြန်တိုက်နိုင်ခဲ့ပါတယ်။မင်းသားပူရှာစကီကုန်သည်ကြီးကူမာနီမင်တို့ဦးဆောင်လို့ရုရှားပြည်သူ့စစ်နဲ့မော်စကိုကပိုလန်တပ်တွေကိုမောင်းထုတ်နိုင်ခဲ့ပါတယ်။2005ခုနှစ်ကစလို့နိုဝင်ဘာလ4ရက်နေ့တိုင်းမှာဒီနေ့ကိုရုရှားအမျိုးသားတို့စီးလုံးညီညွတ်ရေးနေ့အဖြစ်အထိမ်းအမှတ်ပြုကျင်းပနေခဲ့ပါတယ်။ Zemsky Sabo လို့ခေါ်တဲ့ရုရှားနိုင်ငံလုံးဆိုင်ရာစုဝေးပွဲကြီးအရာရုရှားတို့မှာတိုင်းပြည်ကိုစိုးမိုးအုပ်ချုပ်မဲ့နောက်ထပ်အုပ်ချုပ်မှုအသစ်တစ်ခုအောက်မှာစီးလုံးညီညွတ်ဖို့လိုတယ်ဆိုတာသဘောပေါက်ခဲ့ကြတဲ့အလျောက်အသက်16နှစ်အရွယ် Mikhail Romanov ကိုဘရင်အသစ်အဖြစ်ရွေးချယ်တင်မြှောက်ခဲ့ကြပါတယ်။သူ့မင်းဆက်တွေကရုရှားကိုနောက်ထပ်နှစ်ပေါင်း300အုပ်ချုပ်စိုးမိုးခဲ့ကြပါတယ်။ Tsar Mikhail ကငင်းချမ်းရေးအတွက်အငင်းပွားနယ်မြေတွေအားလုံးကိုအငင်းပွားနေတဲ့တိုင်းပြည်တွေနဲ့ဖလှယ်ခဲ့တာကြောင့်ရုရှားပြန်လည်ထူထောင်ရေးအတွက်အသက်ရှူရှောင်သွားခဲ့ပါတယ်။သူကိုဆက်ခံတဲ့သားဖြစ်သူ Tsar Alexei I ကတရားရေးဥပဒေတွေပြဋ္ဌာန်းပါတယ်။ Sabonaya Uluzinya လို့ခေါ်ပါတယ်။ဒီဥပဒေနဲ့ရုရှားလူဦးရေ80%ရုရှားလယ်သမားတွေကိုမြေကျွန်းအဖြစ်ပြောင်းပစ်ခဲ့ပါတယ်။ဒီမြေကျွန်းတွေရဲ့အဆက်အနွယ်တွေကလည်းသားစဉ်မြေဆက်မြေကျွန်းအဖြစ်ဆက်ခံကြရမှာဖြစ်ပါတယ်။ခရီးသွားလာခွင့်ပိတ်ပင်ခံရသလိုကျွန်းပိုင်းချင်းမပါဘဲခရီးသွားခွင့်မရှိကြပါ။ဒီစနစ်ဟာရုရှားကျေးလက်ဒေသတွေကိုနောက်ထပ်နှစ်ပေါင်း200လောက်ထိလွှမ်းမိုးထားခဲ့ပါတယ်။ Russian Orthodox Church အကြီးအကဲ Nikon ဘာသာရေးဆိုင်ရာပြုပြင်ပြောင်းလဲရေးကြောင့် Church အတွင်းပြုပြင်ပြောင်းလဲရေးသမားတွေနဲ့ရှေးရိုးယုံကြည်သူတွေဆိုပြီးနှစ်ပိုင်းကွဲသွားပါတယ်။ဒီအကွဲပြဲကဒီနေ့ထိပါ။ Polish Lithuania ဒနသဟာရနိုင်ငံကိုပုံကံခြားနားနေကြတဲ့ Ukraine Cossacks တွေက Tsar Alexei ကိုဘရင်မင်းမြတ်အရှင်သခင်အဖြစ်လက်ခံအတည်ပြုကြပါတယ်။အပြန်အလှန်အားဖြင့်ရုရှားဘရင်စစ်တပ်ကသူတို့ကိုအပြည့်အဝကာကွယ်ပေးထားပါတယ်။ဒီကနေရုရှားနဲ့ Polish Lithuania ဒနသဟာရနိုင်ငံတို့73နှစ်ကြာစစ်ပွဲရှည်ကြီးဖြစ်ခဲ့ကြပါတယ်။ရုရှားက Smolink ကိုသိမ်းပိုက်ပြီး Ukraine အရှေ့ဖျားကိုထိန်းချုပ်လိုက်ပါတယ်။ Cossacks အုပ်စုကနေခွဲထွက်သွားတဲ့ Sten Karazin ဦးဆောင်လို့ဇာအစိုးရကိုတော်လှန်ပုံကန်လာခဲ့ရာရုရှားတောင်ပိုင်းဟာမင်းမဲ့ဆုံးဖြစ်သွားပါတယ်။နောက်မှသူ့ကိုဖမ်းဆီးနိုင်ခဲ့တာကြောင့်မော်စကိုမှာကွက်မြက်လိုက်ပါတယ်။ကျမ်းမာရေးရှုချလွန်းသလောက်အဆင့်မြင့်ပညာတတ် Fyodor III ကသူ့အုပ်ချုပ်မှုနဲ့အတူအပြောင်းအလဲတွေအများကြီးလုပ်ခဲ့ပါတယ်။ Mesnicheva လို့ခေါ်တဲ့အကြီးအချင်းထက်တော်ဝင်မင်းဆွေမင်းမျိုးတွေကိုသာရာထူးရာခံကြီးကြီးမားမားချီးမြှင့်မြှောက်စားရတဲ့စနစ်ကိုဖျက်သိမ်းပစ်ပါတယ်။ရာထူးရာခံနဲ့ပတ်သက်လို့ရှေးခေတ်စာအုပ်တွေကိုလည်းပြည်ဖုံးကားချမီးရှို့ပျက်စီးပစ်လိုက်ပါတယ်။သို့တော့ Fyodor အသက်မရှိခဲ့ပါအသက်19နှစ်အရွယ်မှာကွယ်လွန်သွားပါတယ်။ညီမဖြစ်သူဆိုဖီယာကမင်းသားငယ်များဖြစ်တဲ့ Ivan 9နဲ့ Peter 1ကိုစားအုပ်ချုပ်တဲ့မင်းသမီးဖြစ်လာပါတယ်။ရာစုနှစ်တွေတိုင်းပဋိပက္ခတွေနဲ့တပ်ပုတ်နေခဲ့ကြတဲ့ရုရှားနဲ့ Polish Lithuania ဒနသဟာရနိုင်ငံတို့ထာဝရငြိမ်းချမ်းရေးစာချုပ်ကိုလက်မှတ်ရေးထိုးကြပါတယ်။ရုရှားကအော်တိုမန်အင်ပါယာကိုတိုက်ပွဲဝင်သွားကြမဲ့ဘာသာရေးစစ်ပွဲတမကမှာပါဝင်ဖို့လက်မှတ်ရေးထိုးပါတယ်။ဆိုဖီယာထီနန်ဆက်ခံချိန်မှာရုရှားနဲ့တရုတ်တို့အကြားပထမဦးဆုံးနှစ်နိုင်ငံနယ်နိမိတ်သဘောတူညီချက်ရခဲ့တာကိုတွေ့ရပါတယ်။မင်းသားပီတာ1အသက်18နှစ်အရွယ်မှာအမဝန်းခွဲဆိုဖီယာစီကနေအာဏာသိမ်းလိုက်ပါတယ်။ပီတာဟာရုရှားဘရင်သမိုင်းမှာပထမဦးဆုံးနိုင်ငံရပ်ခြားသို့ခရီးထွက်တဲ့ဘရင်တဦးဖြစ်လာပါတယ်။သူ့ရဲ့တန်တမန်အဖွဲ့နဲ့ဥရောပသို့ခရီးထွက်ခဲ့ပြီးတူရကီကိုဟန်တာနိုင်ဖို့ဥရောပနိုင်ငံတွေနဲ့မဟာမိတ်ဖွဲ့ပါတယ်။သိပ္ပံပညာဖွံ့ဖြိုးတိုးတက်ဖို့နဲ့သင်္ဘောတိဆောက်ရေးအတွက်နောက်ဆုံးပေါ်ခေတ်မီနည်းပညာရပ်တွေကိုလေ့လာသင်ယူခဲ့ပါတယ်။ ကွန်စတန်တီနိုပယ်စစ်ပင်ကြီးစာချုပ်နဲ့တူရကီတို့နဲ့စစ်ပွဲတွေရပ်တန့်နိုင်ခဲ့ရာကနေခရိုင်းမီးယားခန်းနိုင်ကနေ Azov ကိုရယူနိုင်ခဲ့တာကြောင့်ပင်လယ်နက်မှာခြေကုပ်ယူနိုင်ခဲ့ပါတယ်။ရုရှားကိုခေတ်မီဥရောပနိုင်ငံတစ်ခုအဖြစ်ထွန်းကားလာဖို့ပီတာဦးဆောင်ပြီးပြုပြင်ပြောင်းလဲရေးတွေလုပ်ခဲ့ပါတယ်။ရုရှားတော်ဝင်တွေကိုစင်ရင်ထုံးဖွဲ့မှုကအစအပြုအမူအဆုံးဥရောပတွေလိုဖြစ်လာကြဖို့တောင်းဆိုခဲ့ပါတယ်။ရုရှားတွေကအများအပြားမုတ်စိတ်ထားသူတွေဖြစ်ကြပါတယ်။မုတ်စိတ်ထားသူတွေကိုမုတ်စိတ်ရိတ်ခိုင်းပါတယ်။မရိတ်သူတွေကိုမုတ်စိတ်ခွန်ပေးဆောင်စေပါတယ်။ရုရှားရေတပ်ကိုပီတာပထမဦးဆုံးတိစောက်ခဲ့ပါတယ်။
အစိုးရအုပ်ချုပ်ရေးရန်တရားနဲ့စစ်တပ်ကိုပြုပြင်ပြောင်းလဲရေးတွေလှုပ်ပါတယ်။စက်မှုလုပ်ငန်းကုန်သွယ်ရေးနဲ့ပညာရေးကဏ္ဍတွေကိုအဆင့်မြင့်တင်ခဲ့ပါတယ်။မဟာမြောက်ပိုင်းစစ်ပွဲကြီးမှာရုရှားပိုလစ်လီသီယိုနီးယားနဲ့ဒိန်းမတ်တို့ကဘောလတစ်ဆွီဒင်ကိုလွှမ်းမိုးချုပ်ကိုင်နိုင်ခဲ့ပါတယ်။ပိုလတာဘာစစ်ပွဲနဲ့ဆွီဒင်ကချားလ်12ကိုမချေမှုန်းမီနာဗာတိုက်ပွဲအစပိုင်းမှာရုရှားတို့ဆူဆူရွာရွာရှုံးနိမ့်ခဲ့ရပါတယ်။သို့တော်ဒုတိယအချီမှာရုရှားတို့အနိုင်ပိုင်းနိုင်ခဲ့ပါတယ်။တစ်ချိန်တည်းမှာဘောလတစ်ကမ်းရိုးတန်းမှာရုရှားမြို့တော်သစ်စိန့်ပီတာစဘတ်ကိုတိဆောက်ပြီးစီးခဲ့ပါတယ်။ဘောလတစ်ကမ်းရိုးတန်းစိတ်မြေတလျှောက်ရုရှားတို့ရဲ့ဒုတိယအကြီးဆုံးမြို့ကြီးကိုတိဆောက်နိုင်ခဲ့တာကအံ့ဖွယ်အောင်မြင်မှုတစ်ခုဖြစ်ပါတယ်။သို့တော်ဒီမြို့တိဆောက်ရေးလုပ်ငန်းမှာရုရှားမြေကျွန်းထောင်ပေါင်းများစွာတို့အသက်ပေးခဲ့ရပါတယ်။ AD 1921ခုနှစ်မှာမြောက်ပိုင်းစစ်ပွဲကြီးကို Lushtak စစ်ပြင်ချင်းစာချုပ်နဲ့အဆုံးသတ်လိုက်ကြပါတယ်။ဆွီဒင်တို့စစ်စရိတ်ထောင်ခဲ့သမျှရုရှားတို့အတွက်အကျိုးအမြတ်တွေကြီးဖြစ်ခဲ့ရာကနေရုရှားဟာဘောလတစ်ဒေသအတွင်းဥဆောင်လွှမ်းမိုးနိုင်တဲ့ပါဝါအသစ်တည်ဆောက်နိုင်ခဲ့ပါတယ်။ပီတာမလွန်မီ၄နှစ်အလိုကသူ့ကိုယ်သူ Peter the Great ရုရှားနိုင်ငံရဲ့အဖရုရှားနိုင်ငံအားလုံးရဲ့ Igrit ဆိုပြီးကြေညာခဲ့ပါတယ်။ Igrit ပီတာကိုဇနီးဖြစ်သူကက်သရင်းကဆက်ခံပါတယ်။ကက်သရင်းကိုမြေးဖြစ်သူပီတာနှစ်ကဆက်ခံပါတယ်။သို့တော့ပီတာနှစ်ကအသက်14နှစ်အရွယ်မှာကြောက်ရောဂါနဲ့ကွယ်လွန်သွားပါတယ်။ပီတာ1 Peter the Great နဲ့အဖေတူမေကွဲအကိုအိုင်ဗန်9ရဲ့သမီးအယ်လနာယနာဖနာကအကျင့်ပြတ်မှုနဲ့ဂျာမန်ချစ်သူအန်စ်ဘီရွန်လွှမ်းမိုးမှုကြောင့်ကြော်ကြပါတယ်။အယ်လနာအုပ်ချုပ်ရေးတပ်တန်းတစ်လျှောက်ထင်ရှားတဲ့လုပ်ရတစ်ခုကဒိန်းမတ်စူဇန်လစ်လာရေးသမားဗီဒတ်ဘီရင်ကအလက်စကာကမ်းရိုးတန်းမြေပုံရေးဆွဲနိုင်ဖို့ပထမဦးဆုံးလစ်လာရေးခရီးကိုဦးဆောင်ခဲ့တာဖြစ်ပါတယ်။ဒီခရီးစဉ်ကအလူရှင်ကျွန်းစုတွေကိုရှာဖွေတွေ့ရှိခဲ့ပါတယ်။နောက်မှဒီပင်လယ်ကိုသူ့အမည်ဗီရင်စီလို့အမည်ပေးခဲ့ပြီးအမေရိကနဲ့ရုရှားကိုပိုင်းခြားခဲ့ပါတယ်။အယ်လနာကွယ်လွန်သွားတော့ဆက်ခံရမယ့်မွေးကင်းစမြေးဖြစ်သူအိုင်ဗန်6ကိုပီတာဒီဂရိတ်ရဲ့သမီးဖြစ်သူအလီဇဘက်ကဖယ်ရှားလိုက်ပါတယ်။အိုင်ဗန်6ကသူ့ဘဝတစ်လျှောက်လုံးထောင်ထဲမှာပဲကုံဆုံးသွားခဲ့ရပါတယ်။အသက်23နှစ်မှာသူ့ကိုကယ်တင်ဖို့ကြိုးစားခဲ့ကြရာမအောင်မြင်ခဲ့ပဲအဆောင်တွေလက်ချက်နဲ့သေဆုံးခဲ့ရပါတယ်။အလီဇဘက်ကတော့အသုံးဖြုံကြီးလွန်သူမာနကြီးလွန်သူလူငယ်လူရွယ်အမျိုးသားချစ်သူတွေနဲ့အပျော်ကြီးလို့နှမ်းမဲ့ဆိုးနဲ့ကြော်ကြပါတယ်။သို့တော့ Frederick the Great ဦးဆောင်တဲ့ Prussia နဲ့9နှစ်တာစစ်ပွဲကိုပြင်သစ်နဲ့ Austria တို့နဲ့မဟာမိတ်ဖွဲ့ပြီးပြတ်ပြတ်သားသားဦးဆောင်မှုပေးနိုင်ခဲ့ပါတယ်။1959ခုနှစ် Kunersdorf တိုက်ပွဲမှာ Frederick ကိုအပြတ်အသတ်ချေမှုန်းနိုင်ခဲ့ပေမဲ့အောင်ပွဲကိုအသုံးချလို့မရနိုင်ခဲ့ပါ။ဒီအတော်တွင်ကြောက်မခန့်လိလိအကုန်ကြခံတိဆောက်ခဲ့တဲ့ Saint Petersburg ဆောင်းရာသီနန်းတော်ကြီးပြီးစီးခဲ့ပါတယ်။ဒီနန်းတော်ကြီးဟာ1919ခုနှစ်ရုရှားတော်လှန်ရေးမတိုင်မီထိရုရှား Igrit အဆက်ဆက်တို့တရားဝင်နေထိုင်ရာနန်းတော်ဖြစ်ခဲ့ပါတယ်။ပီတာ3ကပီတာဒီဂရိတ်ရဲ့အမည်ဖြစ်ပါတယ်။မိဖွာရင်ကွယ်လွန်ခဲ့သူသမီးကြီးအယ်လနာပက်ထရိုနာရဲ့သားဖြစ်ပါတယ်။ဒိန်းမတ်မှာကြီးပြင်းလာခဲ့သူဖြစ်တာကြောင့်ရုရှားဘာသာစကားတွေထက်ကဘယ်ဘာသာစကားကိုမှကျွမ်းကျွမ်းကျင်ကျင်မပြောတတ်ပါ။တစ်ဖက်ကလည်းရုရှားရဲ့ရန်သူတော်ကြီးပရုရှားက Frederick the Great ကိုအလွန်မင်းအထင်ကြီးလေးစားသူဖြစ်ပါတယ်။ဒါကြောင့်ရုရှားပရုရှား9နှစ်တာစစ်ပွဲမှာပရုရှားတပ်တွေကိုသူ့ရဲ့အကြံအဉာဏ်နဲ့ရုရှားတပ်တွေကအပြတ်အသတ်ချေမှုန်းလိုက်မဲ့အနေအထားကနေကယ်တင်နိုင်ခဲ့တယ်လို့ဆိုရပါမယ်။ဒီလောက်ရကိုရုရှားစစ်တပ်အရာရှိတွေဒေါသထွက်ခဲ့ကြပါတယ်။ဇနီးတဲ့ဂျာမန်သူကတ်သရင်းကလည်းအမြဲလိုမထိမဲ့မြင်ပြုတ်ခဲ့ပါတယ်။ဒါနဲ့ပီတာကိုနမ်းချခဲ့ပြီးတပတ်အကြာမှာတန်တရားဖြစ်ပွဲအခြေအနေတွေနဲ့ကွယ်လွန်သွားခဲ့ပါတယ်။ဇနီးဖြစ်သူကတ်သရင်းကရုရှားနိုင်ငံရဲ့ Igrit ဖြစ်လာပါတယ်။ကက်သရင်းအုပ်ချုပ်မှုကိုရုရှားနိုင်ငံသမိုင်းမှာဘုံကျက်တဲ့ရဲ့အရှိဆုံးကာလလို့သတ်မှတ်ကြပါတယ်။1900ခုနှစ်အစောပိုင်းကာလမှာပီတာဒီဂရိတ်ရဲ့ပြည်ပြင်ပြောင်းလဲမှုတွေနဲ့ရုရှားနိုင်ငံကိုဒေသတွင်းပါဝါလွှမ်းမိုးနိုင်ဆုံးအင်အားကြီးတိုင်းပြည်တစ်ခုအဖြစ်ဆွဲတင်နိုင်ခဲ့ပါတယ်။ပီတာဒီဂရိတ်ရဲ့မြေးဖြစ်သူပီတာ3ရဲ့ဇနီးဂျာမန်သူကက်သရင်းကပီတာဒီဂရိတ်ရဲ့ပြည်ပြင်ပြောင်းလဲမှုတွေကိုပြည့်မြောက်အောင်ဆောင်ရွက်နိုင်ခဲ့သူလို့ဆိုရပါမယ်။ဒါကြောင့်ပီတာဒီဂရိတ်လိုပဲကက်သရင်းကိုလည်းThe Great ဆိုပြီးအမှတ်တရရှိနေကြပါတယ်။ကက်သရင်းကပြင်သစ်တို့ရဲ့ဉာဏ်လင်းပွင့်ခြင်းကိုအထင်ကြီးလေးစားသူဖြစ်ပါတယ်။ပြင်သစ်ဌာနပညာရှင်ဘောလတဲယာနဲ့ဆက်သွယ်ရှိခဲ့ပါတယ်။ဒါကြောင့်သူ့အုပ်ချုပ်ရေးကတအုပ်ဆံပိုင်းဆိုပေမဲ့တိုင်းသူပြည်သားတွေကိုမျက်စိပိတ်နားပိတ်
ဉာဏ်ပညာအမောင်ချအုပ်ချုပ်ရေးမျိုးမဟုတ်ပဲဉာဏ်အလင်းဖွင့်ပေးခဲ့တဲ့ Igrit တူလို့ဆိုရပါမယ်။တအူဆံမိုင်တို့ထုံးအရာအာနာပါဝါနဲ့ပတ်သက်လာရင်တော့အထင်းချုပ်အကန့်အသတ်မရှိပါ။သို့တော်စင်ကြုံတရားတီးခန့်ခြင်းနဲ့ဖွံ့ဖြိုးတိုးတက်ရေးနဲ့ပတ်သက်လာရင်ကက်သရင်ဒီလန်ကိုအမြဲရွေးချယ်ခဲ့တာကြီးဖြစ်ပါတယ်။သင်ယူရေးအမှုပညာနဲ့ပတ်သက်လာရင်အိတ်သွန်ဖာမောက်ပုံဩတတ်သူဖြစ်ပါတယ်။နိုင်ငံအနှံ့လူတိုင်းပညာသင်ကြားနိုင်ဖို့စာသင်ကျောင်းတွေကောလိပ်ကျောင်းတွေတည်ထောင်ပါတယ်။ ဘောလ်ရွှိုင်းပြဇာယုံနဲ့ Fine Arts လို့ခေါ်တဲ့ပကြီးပပုအနုတုခမပညာရပ်တွေသင်ယူစီးပူးနိုင်ကြရာတော်ဝင်အကယ်ဒမီကျောင်းတော်ကြီးကိုလည်းတည်ထောင်ခဲ့ပါတယ်။ကက်သရင်စူဆောင်းခဲ့တဲ့အနုပညာလက်ရာတွေကိုဒီနေ့ကမ္ဘာကျော် Hermitage ပြတိုက်ကြီးမှာရုရှားလူမျိုးတို့အတွက်ဂုဏ်ယူဝင့်ကြွားဖွယ်ရာပြသထားပါတယ်။ဥရောပတလွှားကကျွမ်းကျင်ပညာရှင်တွေအတွက်ရုရှားတကားကိုဖွင့်ထားခဲ့ရာဂျာမန်ရွှေ့ပြောင်းအခြေချနေထိုင်သူတွေကိုဘောလဂါဒေသမှာအခြေချပေးခဲ့ပါတယ်။ဘောလဂါဂျာမန်တွေလို့ခေါ်ပါတယ်။ဒီဂျာမန်ပြောင်းရွှေ့အခြေချသူလူအဖွဲ့အစည်းဟာနှစ်ပေါင်း200ကျော်ရုရှားနိုင်ငံသားတွေနဲ့အတူပူမျှနေထိုင်ခဲ့ကြပြီးနောက်ဒုတိယကမ္ဘာစစ်အစပိုင်းမှာစတာလင်အမိန့်နဲ့အရှိတ်ဘက်သို့နှင်ထုတ်ခံခဲ့ရပါတယ်။ကက်သရင်အုပ်ချုပ်ရေးခေတ်မှာလည်းနယ်မြေချက်ထွင်ရေးတွေတွေ့ရပါတယ်။တောင်ဘက်ကအော်တိုမန်အင်ပါယာကိုအနိုင်ရခဲ့တာကြောင့်နယ်မြေသစ်အဇော့ဖ်နဲ့ကတ်ချ်ကိုသိမ်းပိုက်နိုင်ခဲ့ပါတယ်။သို့တော့ကော့ဆက်စ်ယာမီလီယန်ပူဂါရှပ်ဦးဆောင်တဲ့လက်သမားတော်လှန်ရေးနဲ့ကက်သရင်ရင်ဆိုင်ခဲ့ရပါတယ်။ရုရှားစစ်တပ်မဖြိုခွင်းမီတော်လှန်ရေးလက်သမားတို့ကာဇန်မြို့အပါအဝင်ခန္ဓာတွေနဲ့မြို့တွေကိုသိမ်းပိုက်နိုင်ခဲ့ပါတယ်။အဲဒီနောက်ဇာဖရိုဇင်ကော့ဆက်စ်တွေကိုရုရှားအင်ပါယာထဲအင်အားသုံးပေါင်းထည့်လိုက်ပါတယ်။ရုရှားအတွက်စူးတချောင်းလိုဖြစ်နေတဲ့ခရိုင်းမီးယားခန်းနိုင်ကိုနောက်ထပ်နှစ်ပေါင်း300ထိတိုင်ရုရှားထဲပေါင်းထည့်လိုက်ပါတယ်။အသစ်ဖြစ်လာတဲ့တောင်ပိုင်းကရုရှားနယ်မြေသစ်တွေကို Novorossiya ရုရှားသစ်လို့အမည်ပေးခဲ့ပါတယ်။ဒီနယ်မြေတွေကလူဦးရေအပြင်ကျွတ်တို့ကျက်တဲ့ဖြစ်တာနဲ့ကက်သရင်ရဲ့အချစ်တော်ကြီးအကြံပေးပွမ်တင်ကင်ကြီးကြပ်မှုအောက်မှာကိုလိုနီအုပ်ချုပ်ရေးထူထောင်ပေးလိုက်ပါတယ်။ Polish Lithuanian ဒနသဟာရနိုင်ငံကစစ်ပန်းနေပါပြီ။ရုရှားအပါအဝင်အိမ်နီးချင်းတိုင်းပြည်တွေကတနာညတာသောအဖြစ်အပိုင်းပိုင်းခွဲခြမ်းပစ်ပြီးသူတို့တိုင်းပြည်တွေထဲပေါင်းထည့်လိုက်ပါတယ်။ပိုလန်က1918ခုနှစ်ထိလွတ်လပ်တဲ့နိုင်ငံတစ်ခုအဖြစ်မဖြစ်နိုင်သေးပါ။ကက်သရင်အမိန့်နဲ့ပိုလန်ကဂျူးတွေကိုလက်ခံခဲ့ပြီးရုရှားနိုင်ငံအနှံ့နေရာချပေးခဲ့ပါတယ်။ပြင်သစ်မှာပြင်သစ်တော်လှန်ရေးနဲ့လူဝီ16ကိုကွပ်မျက်လိုက်ပါတယ်။ကက်သရင်အထိတ်တလန့်ဖြစ်သွားခဲ့ရတာကြောင့်ဘုရင်မကြီးနန်းသက်နောက်ဆုံးနှစ်တွေမှာရုရှားလူငယ်တွေရဲ့ liberal ဝါဒ idea တွေစီတို့အပိတိုင်နောက်ပြန်လှည့်သွားခဲ့ပါတယ်။နောက်ထပ်3နှစ်အကြာမှာကက်သရင်ကွယ်လွန်ပါတယ်။ရုရှားသမိုင်းမှာခန္ဓာကြီးကျယ်ဆုံးအုပ်ချုပ်ရေးတစ်ခုအဆုံးသတ်သွားခဲ့ပါတယ်။ကက်သရင်ကိုသားဖြစ်သူပေါလ်ကဆက်ခံပါတယ်။ပေါလ်ကစစ်စည်းကမ်းစည်းမျဉ်းတွေကိုအသေးစိတ်ကအစဆွဲလန်းတကြီးစိတ်ဝင်စားသူဖြစ်ပါတယ်။သူ့အမေလုပ်ခဲ့သမျှအားလုံးကိုစန့်ကျင်ပါတယ်။ပြင်သစ်တော်လှန်ရေးကိုတိုက်ခိုက်ဖို့ရုရှားကဥရောပအင်အားကြီးညွန့်ပေါင်းအဖွဲ့ထဲပါဝင်လာပါတယ်။ရုရှားနိုင်ငံရဲ့အကြီးကျယ်ဆုံးစစ်ဦးစီးချုပ်တွေထက်ကတအုပ်ဖြစ်သူမာရှယ်ဆူဘိုရော့ဗ်ကအောင်ပွဲတွေဆက်တိုက်ရနိုင်ခဲ့ပါတယ်။အီတလီတောင်ပိုင်းမှာပြင်သစ်ဆန့်ကျင်ရေးတိုက်ပွဲကြီးတိုက်ပွဲငယ်အစည်းအကြီးထဲတိုက်ခိုက်ခဲ့ပေမဲ့စစ်နယ်ကျလာတာနဲ့သူရှုံးသွားခဲ့ပါတယ်။ဒီအတော်တွင်ပေါလ်ရဲ့တပ်တွင်ပြုပြင်ပြောင်းလဲမှုတွေဟာရုရှားစစ်တပ်နဲ့သစ္စာစောင့်တိမှုကိုအိုးစားခွဲလိုက်တယ်လို့ဖြစ်သွားခဲ့ရာနန်းတွင်အာဏာသိမ်းမှုမှာသူအသက်ခံခဲ့ရပါတယ်။ပုံမခင်မိတဲ့ရုရှားနိုင်ငံတော်အတွက်အဖွားဖြစ်သူကက်သရင်ရဲ့အမြင်တွေကိုနားလည်မျှဝေခန်းစားပေးနိုင်တဲ့အသက်23နှစ်အရွယ်သားဖြစ်သူအလက်ဇန်ဒရာကထီနန်ကိုဆက်ခံပါတယ်။အလက်ဇန်ဒရာရဲ့အပြောင်မြောက်ဆုံးအကြံပေးကြီးကောင်မီခိုင်စပါရန်စကီရဲ့အကြံဉာဏ်တွေနဲ့အုပ်ချုပ်ရေးနဲ့ဗန္ဒာရေးဆိုင်ရာပြုပြင်ပြောင်းလဲရေးတွေလုပ်နိုင်ခဲ့ပါတယ်။သို့သော liberal ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်လို့သူ့အကြံပေးချက်တွေကိုအလက်ဇန်ဒရာညှင်းလိုက်ပါတယ်။ပြင်သစ်နဲ့စစ်ဖြစ်နေတာကအလက်ဇန်ဒရာအုပ်ချုပ်ရေးတပ်တန်းတစ်ခုလုံးထိပဲဖြစ်ပါတယ်။ပြင်သစ်မှာနပိုလီယံဘိုနာပတ်အီဂရစ်ဖြစ်လာပါတယ်။ရုရှားနဲ့မဟာမိတ်တွေဖြစ်တဲ့ Australians, အိုင်လာဦး Freeland တို့စစ်ရှုံးသွားကြပါတယ်။သို့တော့1809ခုနှစ်မှာ Ilsit မှာလူငယ်အီဂရစ်2ဦးဆုံးကြပြီးမဟာမိတ်ဖွဲ့နိုင်ခဲ့ပါတယ်။1808ခုနှစ်မှာရုရှားကဆွီဒင်ကိုတိုက်ခိုက်ပါတယ်။ဖင်လန်ကိုသိမ်းပိုက်ပါတယ်။ဒီနေရာတွေဟာရုရှားလက်အောက်ခံရုရှားသူကောင်းမျိုးတို့အုပ်ချုပ်တဲ့ကိုယ်ပိုင်အုပ်ချုပ်ခွင့်ရဒေသတွေဖြစ်လာကြပါတယ်။သို့တော့1812ခုနှစ်မှာနပိုလီယံကရုရှားကိုကျူးကျော်လာပါတယ်။ဗိုရိုဒီနိုမှာနှစ်ဖက်တပ်တွေထိပ်တိုက်တွေ့ကြရာတစ်ဖက်နဲ့တစ်ဖက်ရေကုန်ရေခမ်းချေမှုန်းကြတဲ့ဒုက္ခအခါကအပြင်းထန်ဆုံးစစ်ပွဲတစ်ခုဖြစ်ခဲ့ပါတယ်။နပိုလီယံအသာစီးရနိုင်ခဲ့တယ်ဆိုပေမဲ့
ရုရှားတပ်တွေပြတ်သုံးပြောက်ကွယ်သွားတာမျိုးမဟုတ်ပါနပိုလီယန်ကမော်စကိုကိုသိမ်းပိုက်ပြီးမိရှို့ဖျက်ဆီးပစ်ပါတယ်ယူဒရင်ချင်းစီတီအေးခဲသွားမလားဆိုတဲ့ရုရှားဆောင်းကလည်းအစပြိုလာခဲ့ရာပြင်သစ်တို့အတွက်ဆုပ်လဲဆူစားလဲယူဖြစ်နေပါတယ်အလက်ဇန်ဒရာကစစ်ဆက်ညှိနှိုင်းဖို့ညင်းပါတယ်ရုရှားဆောင်းကိုကြံ့ကြံ့ခံခုခံဖို့မဖြစ်နိုင်တော့ပြင်သစ်တပ်တွေအတော့ကိုအချိန်ယူဆုတ်ခွာခဲ့ရပါတယ်ပြုတ်ပြုံးသွားမလောက်ထိပျက်စီးသွားခဲ့ရပါတယ်နပိုလီယန်အတွက်တေလောက်အောင်ခံလိုက်ရတဲ့ထိုးနှက်ချက်မျိုးဖြစ်ပါတယ်ရုရှားပရုရှားအော်စတြီးယားနဲ့ဗြိတိန်တို့ပူးပေါင်းမဟာမိတ်တပ်တွေကပဲရစ်ကိုစစ်ဆင်ရေးစတင်ပါတယ်အချိန်တို့အတွင်းပဲရစ်ကိုသိမ်းပိုက်နိုင်ခဲ့ရာနပိုလီယန်နန်းစော့သွားပါတယ်ဗီယက်နာကွန်ဂရက်ဆွေးနွေးပွဲမှာစစ်ပွဲကြောင့်ပျက်စီးဆုံးရှုံးရမှုအစိတ်ပိုင်းတစ်ခုအနေနဲ့အလက်ဇန်ဒရာကပိုလန်ဘုရင်ဖြစ်လာခဲ့ပါတယ်အဲ့ဒီနောက်ဥရောပမှာနောက်ထပ်ဒေါ်လာပုံကန်မှုတွေကိုတားဆီးနိုင်ကြဖို့အော်စတြီးယားပရုရှားတို့မြင့်မြတ်သောခရီးယန်တိုင်းပြည်များမဟာမိတ်အဖွဲ့ကိုဖွဲ့စည်းပါတယ်။တစ်ချိန်တည်းမှာရုရှားဟာဘော်လကန်နဲ့ကော့ကစ်ဆာဒေသတွေမှာအော်တိုမန်ပါရှားနဲ့ဒေသခံမျိုးနွယ်စုတွေနဲ့လည်းဇက်တိုက်ဆိုသလိုစစ်ပွဲတွေဆင်နွှဲနေရပါတယ်။ဘက်ဆရာဘီယာစကာစီယာချက်ရှညာဒီနေ့အခေါ်ဂျော်ဂျာဒါဂစ္စတန်အဇာဘိုင်ဂျန်နဲ့အာမီးနီးယားတို့ကိုပေါင်းထည့်နိုင်ဖို့တောင်ဖက်သို့တွန်းထုတ်ထားခဲ့ရပါတယ်။သို့သောကော့ကစ်ဆာတောင်တန်းတွေကမျိုးနွယ်စုတွေကရုရှားတို့ကိုခါခါတီးတီးဆန့်ကျင်ခဲ့ကြပါတယ်။ရုရှားတို့ကလည်းဒေသတွင်ပါဝါအာဏာလွှမ်းမိုးနိုင်ဖို့အသေးအတန်ကြိုးစားလာခဲ့ကြရာကော့ကစ်ဆာစစ်မီတောက်လောင်လာဖို့ဦးတည်သွားခဲ့ပါတယ်။မိုးထိမတတောင်တန်းတွေနဲ့တစ်တော်ထူထူထဲထဲတွေထဲနှစ်90ကြာစစ်ပွဲအတွင်းတစ်ဖက်နဲ့တစ်ဖက်ရရဆက်ဆက်ချေမှုန်းတုတ်တင်ခဲ့ကြပါတယ်။ကော့ကစ်ဆာသမိုင်းဆိုပြီးကျွန်တော်တင်ပြထားပြီးဖြစ်ပါတယ်။အလက်ဇန်ဒရာကိုညီဖြစ်သူနီကိုလတ်စ်ကဆက်ခံပါတယ်။သူကရှေးရိုးဆန်သူတိုးတက်ပြောင်းလဲမှုတွေကိုဆန့်ကျင်သူဖြစ်ပါတယ်။သို့သောစစ်ဘက်အရာရှိတွေအပါအဝင်ရုရှားလူအဖွဲ့အစည်းအတွင်းအတွေးအခေါ်ကအစပြောင်းလဲသွားခဲ့ပါပြီ။သူတို့ကဥရောပပုံစံ liberal ဝါဒကိုစာလောင်မွတ်သိပ်နေကြပါပြီ။စစ်ဘက်ဆိုင်ရာအရာရှိတွေကနပိုလီယန်နဲ့စစ်ပွဲကလေးကအခြားနည်းတစ်ခုခုကိုသူတို့တွေ့ခဲ့ကြပြီးဖြစ်ပါတယ်။သို့သောနီကိုလတ်စ်ကအတားအဆီးတစ်ခုဖြစ်နေတာတွေ့ရပြီးနောက်အဂရစ်အသစ်နီကိုလတ်စ်အတွက်ပထမဦးဆုံးစိန်ခေါ်မှုကစစ်တပ်ပုံကံမှုဖြစ်ပါတယ်1825ခုနှစ်နပိုလီယန်ကိုအောင်ပွဲခံခဲ့ပြီးနောက်ပိုင်းရုရှားဟာကမ္ဘာထိပ်ဆုံးအဆင့်သို့ရောက်သွားခဲ့ပြီးဆိုတာအတည်ပြုလို့ရပါတယ်သို့သောရုရှားရဲ့တပ်ဦးဆံပိုင်းစနစ်ကိုဖြိုလှဲပစ်ဖို့ပညာတတ်လူငယ်တွေနဲ့စစ်ဖက်အရာရှိတွေနဲ့ဖွဲ့စည်းထားတဲ့လှုပ်ဝက်အဖွဲ့အစည်းငယ်လူတွေအရှုရှုပေါ်ထွက်လာကြပါတယ်ယခင်အဂရစ်အလက်ဇန်ဒရာကိုညီဖြစ်သူကွန်စတန်တိုင်းကဆက်ခံဖို့မျှော်လင့်ထားကြတာဖြစ်ပါတယ်သို့တော်မျှော်လင့်ချက်အတိုင်းဖြစ်မလာခဲ့တာကနီကိုလတ်စ်ကအဆိုပါလှုပ်ဝက်အဖွဲ့အစည်းတွေထဲကတစ်ခုကစစ်တပ်အာဏာသိမ်းတော့မလို့ကောလာဟလတွေနဲ့ဇဝေဇဝါဖြစ်သွားအောင်ဖန်တီးနိုင်ခဲ့လို့ဖြစ်ပါတယ်သို့တော်ဒီဇင်ဘာတော်လှန်ရေးကလည်းဘရင်သစ္စာခံတပ်တွေကိုအရှုံးပေးလိုက်ရတာကြောင့်ခေါင်းဆောင်ကကြိုးပေးခံခဲ့ရပါတယ်နောက်ထပ်ပါဝင်သူတွေကိုဆိုက်ဘီးရီးယားသို့ပြည်နှင်တန်းပေးလိုက်ပါတယ်ဒါကစားအုပ်ချုပ်ရေးရုရှားနိုင်ငံတော်အတွက်ရာဇဝတ်ကောင်တွေနဲ့နိုင်ငံရေးအကျဉ်းသားတွေအတွက်စံပြစီရင်ချက်ဖြစ်လာခဲ့ပါတယ်။နီကိုလတ်စ်ကအော်သိုဒက်တပ်ဦးဆံပိုင်းနဲ့အမျိုးသားရေးဝါဒတို့ကိုနိုင်ငံတော်ရဲ့တရားဝင်ဝါဒတွေအဖြစ်ပွင့်ပွင့်လင်းလင်းလက်ခံလိုက်ပါတယ်။ရုရှားနိုင်ငံတော်ကို Church ဇာနဲ့ရုရှားအမျိုးသားစိတ်ဓာတ်ဆိုတဲ့တောက်တိုင်တွေနဲ့ကြားကန်ပေးလိုက်ပါတယ်။ဆိုလိုတာကဥရောပ liberal ဝါဒတန်ဖိုးတွေကိုပြတ်ပြတ်သားသားညှင်းပယ်လိုက်တာဖြစ်ပါတယ်။ကော့ကစ်ဆာမှာပါရှားနဲ့နယ်နိမိတ်ပဋိပက္ခတွေပေါ်ပေါက်လာခဲ့ရာစစ်ပွဲစီတို့ဥတီသွားခဲ့တာကြောင့်ရုရှားတို့လက်ရှိုအနိုင်ပိုင်းလိုက်ပါတယ်။တက်ခမင်ချမ်းငင်းချမ်းရေးစာချုပ်အရပါရှားတို့သိမ်းယူထားခဲ့သမျှနယ်မြေအလုံးကိုရုရှားလက်သို့အလိုက်ရပြီးစစ်ရော်ကြီးလည်းတနည်းတစ်ပိုးပေးဆောင်ခဲ့ရပါတယ်။အော်တိုမန်တို့ကိုတော်လှန်လာကြတဲ့ဂရိလွတ်လပ်ရေးစစ်ပွဲမှာဂရိကိုရုရှားကထောက်ခံပေးလာခဲ့ရာရုရှားနဲ့အော်တိုမန်နောက်ထပ်စစ်ဖြစ်ရပြန်ပါတယ်။ရုရှားတို့ပင်လယ်နက်နယ်မြေတွေကိုနောက်ထပ်သိမ်းယူနိုင်ခဲ့ပါတယ်။စစ်တပ်လူငယ်တွေဥဆောင်တဲ့ Polish တော်လှန်ရေးဖြစ်လာခဲ့ရာရုရှားတပ်တွေဝင်ရောက်ချေမှုန်းပစ်လိုက်ပါတယ်။ဒီစစ်ပွဲမှာရုရှားနိုင်ငံရဲ့အကြီးကျယ်ဆုံးကဗျာဆရာကြီး Alexander Pushkin ဒဏ်ရာရခဲ့ပြီး2ရက်အကြာဒဏ်ရာကြောင့်ကွယ်လွန်သွားပါတယ်။အော်စတြီးယားအုပ်ချုပ်ရေးကိုဆန့်ကျင်လာတဲ့ဟန်ဂေရီပုံကန်မှုကိုနှိမ်နင်းဖို့နီကိုလတ်စ်ရုရှားတပ်တွေကိုဆီလွှတ်ခဲ့ပါတယ်။ဥရောပတလျှောက် liberal ထွန်းကားရေးဘယ်လိုပုံကန်ခြားနားမှုမျိုးမဆိုရုရှားကလက်ဦးမှုယူချေမှုန်းလာခဲ့တာကြောင့်ရုရှားဟာဥရောပပလိတ်ကြီးဖြစ်လာပါတယ်1850ခုနှစ်မှာမော်စကိုနဲ့စိန့်ပီတာစဘတ်ကိုဆက်သွယ်ထားတဲ့ရုရှားရဲ့ပထမဦးဆုံးရထားလမ်းကိုဖွင့်လှစ်ပါတယ်
ရုရှားတပ်ဦးစမိုင်းစနစ်ကိုစန့်ကျင်ကန့်ကွက်သူ Alexandra Hazin လန်ဒန်သို့ပြောင်းရွှေ့အခြေချခဲ့ရပြီးလန်ဒန်ကနေသူ့တိုင်းပြည်ပြုပြင်ပြောင်းလဲရေးကိုဆက်လက်တောင်းဆိုနေခဲ့ပါတယ်။နောက်မှသူ့ကိုရုရှားဆိုရှယ်လစ်စနစ်ရဲ့ဖခင်လို့သတ်မှတ်ခဲ့ကြပါတယ်။1853ခုနှစ်မှာဥရောပလူနာကြီးလို့ကြော်ကြားလာခဲ့ပြီးဖြစ်တဲ့ Ottoman Empire ဟာရုရှားရဲ့ရန်စကျူးကျော်မှုတွေကိုတုံ့ပြန်တဲ့အနေနဲ့စစ်ကြေညာပါတယ်။ဆိုင်နိုဘီပင်လယ်နဲ့ရေတပ်စစ်ပွဲမှာရုရှားရေတပ်ကအော်တိုမန်ရေတပ်ကိုပြတ်ပြတ်သားသားချေမှုန်းပစ်ခဲ့တာကြောင့်တက်တို့အရှုံးကြီးရှုံးသွားခဲ့ရပါတယ်။သို့သောအစွဲတပြပြနဲ့လက်ဆောင်ထက်လာတဲ့ရုရှားတို့တောင်ပိုင်းကနယ်မြေတွေကိုတဖြည်းဖြည်းဝါမြူလာခဲ့ရာကွန်စတန်တီနိုပယ်ကိုပါထိန်းချုပ်လာနိုင်တာကြောင့်ပြင်သစ်နဲ့ဗြိတိန်တို့ရုရှားကိုစစ်ကြေညာပါတယ်။ကွန်စတန်တီနိုပယ်ကအော်တိုမန်လက်ထဲမှာဖြစ်ပါတယ်။ဒီနေ့ထိလည်းတူရကီလက်ထဲမှာပဲဖြစ်ပါတယ်။အနောက်ဥရောပအနေနဲ့ကွန်စတန်တီနိုပယ်ကိုအော်တိုမန်တို့လက်ထဲမှာပဲထားနိုင်ပါတယ်။အရှေ့ဥရောပအင်အားကြီးရုရှားလက်ထဲမထက်နိုင်ဘူးဆိုတာကပထဝီနိုင်ငံကြီးဖြစ်ပါတယ်။ဒီမှာအရှေ့ဥရောပကခရစ်ယာန်ဖြစ်သလိုအနောက်ဥရောပကလည်းခရစ်ယာန်ဖြစ်တာအော်တိုမန်ကမွတ်စလင်ဆိုတဲ့ယူးကြောင်ကြောင်အတွေ့အခေါ်မျိုးတွေနဲ့ကမ်းမနေပဲမှန်မှန်ကန်ကန်ဆုံးဖြတ်နိုင်ဖို့သာအဓိကဖြစ်တာတတိပြုဖို့လိုပါတယ်။ပြင်သစ်ဗြိတိန်နဲ့အော်တိုမန်မဟာမိတ်တပ်တွေပင်လယ်ရေကိုဖြတ်ပြီးရုရှားရေတပ်စခန်းဆာဘာစတိုပိုလ်ကို2နှစ်ကြာဝိုင်းရန်ပိတ်ဆို့ထားလိုက်ပါတယ်။ Baltic မှာပြင်သစ်နဲ့ဗြိတိန်စစ်သင်္ဘောတွေကစိန့်ပီတာစဘတ်ကိုပိတ်ဆို့ထားပါတယ်။ဒီ PR တွေကိုမလွန်ဆန်နိုင်တော့ရာရုရှားတို့ငြိမ်းချမ်းရေးသဘောတူစာချုပ်မှာအရှက်တကွဲအကျိုးနဲ့လက်မှတ်ရေးထိုးခဲ့ရပါတယ်။စာချုပ်အရရုရှားတပ်တွေပင်လယ်နက်ကနေရုပ်သိမ်းခဲ့ရပြီးတောင်ပိုင်းသို့နယ်မြေချက်ထွင်လာသမျှအစီအစဉ်အလုံးကိုရုပ်သိမ်းပေးခဲ့ရပါတယ်။နီကိုလတ်စ်တစ်ကိုသားဖြစ်သူ Alexandra နှစ်ကဆက်ခံပါတယ်။ခရိုင်းမီးယားစစ်ပွဲဟာရုရှားတို့ခေတ်နောက်ကျကြံခဲ့ပြီးဆိုတာပြသလိုက်တာပဲဖြစ်ပါတယ်။စက်မှုလုပ်ငန်းအခြေခံအဆောက်အအုံနဲ့စစ်ဘက်ဆိုင်ရာမှာဥရောပပြိုင်ဖက်တွေထက်အကြီးအကျယ်နောက်ကျနေပြီဆိုတာဖွင့်ချလိုက်တယ်လို့ဖြစ်သွားပါတယ်။ဒါကြောင့် Alexandra ကသူ့အဖေနဲ့ဆန့်ကျင်လို့ပြုပြင်ပြောင်းလဲရေးကိုလက်ခံဖို့ဆုံးဖြတ်ခဲ့ပါတယ်။ရုရှားနောက်ပြန်ဆုတ်သွားရတဲ့အထင်ရှားဆုံးအချက်ကဂျွန်စနစ်ဖြစ်ပါတယ်။1858ခုနှစ်ရုရှားနိုင်ငံတော်သကောင်စရင်အရရုရှားနိုင်ငံသား3ပုံတစ်ပုံကျော်ကဂျွန်တွေဖြစ်နေပါတယ်။သူတို့ပိုင်ရှင်မြေတွေမှာအတင်းကျပ်အလုပ်လုပ်ခိုင်းခံနေကြရပါတယ်။တွာလာလှုပ်ရှားခွင့်ကန့်သတ်ပိတ်ပင်ခံနေကြရတယ်လို့သူတို့အဆင့်အတန်းနဲ့သူတို့ဘဝတွေကိုသူတို့သားသမီးတွေကဆက်ခံနေကြရပါတယ်။သူတို့ရဲ့ရုရှားအမတ်တရုတ်နာမည်တွေကလွဲလို့ဂျွန်ကဂျွန်သားဖြစ်ပါတယ်။1861ခုနှစ်မှာ Alexandra နှစ်ကရုရှားဂျွန်စနစ်ကိုဖျက်သိမ်းပေးလိုက်ပါတယ်။သူ့ကိုလွတ်မြောက်ခွင့်ပေးသူ Liberator အဖြစ်ချီးကျူးဂုဏ်ပြုကောင်းချီးဩဘာပေးကြပါတယ်။သို့တော်လက်တွေ့မှာကရခိုင်ဂျွန်အဖြစ်နဲ့ဆင်းရဲတွင်နေကြတဲ့ဂျွန်တွေအဖို့ဆင်းရဲတွင်ထဲပိတ်မိသွားရုံသာဖြစ်ခဲ့ပါတယ်။ Alexandra ရဲ့ပြုပြင်ပြောင်းလဲရေးစီမံကိန်းဆက်လက်အကောင်အထည်ဖော်သွားခဲ့ပါတယ်။ဒေသအာဏာပိုင်တွေနဲ့ပြည်내စည်းဝေးပွဲတွေဖန်တီးပြီးပညာရေးနဲ့လူမှုဖူလုံရေးလုပ်ငန်းတွေအကောင်အထည်ဖော်နိုင်ခဲ့ပါတယ်။အရှိဖြာကဖြူဖတ်ဖြူရော်နဲ့မသေးမရှင်ဖြစ်နေတဲ့တရုတ်ကိုလက်ပြီးညှစ်ပြီးပစိဖိတ်သမုဒ္ဒရာထွက်ပေါက်ဖြစ်တဲ့ဗလာဒီဘော့စတော့ကိုတည်ထောင်ပါတယ်။ Polish နဲ့ Lithuania မှာရုရှားအုပ်ချုပ်ရေးကိုတော်လှန်လာကြပြန်ရာရုရှားစစ်တပ်အနေနဲ့နောက်ထပ်တစ်ကြိမ်ရက်ဆက်ဆက်ချေမှုန်းခဲ့ရပြန်ပါတယ်။ကော့ကိစ္စကဒေသခံတွေနဲ့နှစ်ရှည်လက်များတစ်ဖက်နဲ့တစ်ဖက်အပြန်အလှန်ရက်ဆက်ဆက်ချေမှုန်းကြတဲ့စစ်ပွဲတန်တရားကြီးကြောင့်နှစ်ဖက်စစ်ပန်းသွားခဲ့ကြရာကနေဒေသခံမျိုးနွယ်စုတွေရုရှားဇာကိုတစ္ဆာစောင့်သိကြမယ်လို့ကျန်းတစ္ဆာကျိန်ဆိုပြီးနှစ်ရှည်လက်များစစ်တန်တရားကြီးကိုအဆုံးသတ်လိုက်ပါတယ်။ဗဟိုအာရှမှာရုရှားအင်ပါယာတောင်ဘက်သို့တဖြည်းဖြည်းရှက်ကားလာခဲ့ပါတယ်။ဘူခါရာဆော်ဘာများနိုင်ငံကီဗာခန်းနိုင်ကိုသိမ်းပိုက်ပါတယ်။1880ခုနှစ်မှာအဲ့ဒီအချိန်ကတာဂစ္စတန်လို့ခေါ်တဲ့ဒေသအစိပ်ပိုင်းတော်တော်များများကိုသိမ်းပိုက်လိုက်ပါတယ်။ဒီဒေသကဒီနေ့ခေတ်မှာကာဇက်စတန်၊ဥဇဘက်ကစ္စတန်၊ကာဂစ်စတန်၊တာဂျစ်ကစ္စတန်နဲ့တက်ခ်မင်နစ္စတန်နိုင်ငံတွေဖြစ်ကြပါတယ်။ဗဟိုအာရှမှာဗြိတိန်နဲ့ရုရှားတို့ပြိုင်ဆိုင်မှုကမဟာကစားပွဲ Great Game အဖြစ်သို့ဦးတည်သွားခဲ့ပါတယ်။19ရာစုမှာဒီစကလုံးကို Cold War စစ်အေးတိုက်ပွဲလို့သုံးနှုန်းလာကြတာဖြစ်ပါတယ်။အာဖဂန်နစ္စတန်ကိုဗဟိုပြုလို့ဒေသတွင်ထောက်ခံမှုရရှိနိုင်ဖို့သူတို့ဩဇာအာဏာကိုချက်ထွင်နိုင်ကြဖို့သူတို့ပြိုင်ဘက်တွေရဲ့လွှမ်းမိုးမှုတွေကိုကန့်သတ်နိုင်ကြဖို့တန်တမန်နီးနဲ့တမျိုးတရှိုနီးနဲ့တမျိုးဗဟိုအာရှဒလွာခြေချင်းလိန်အပြိုင်ကျဲခဲ့ကြပါတယ်။စစ်ရေးစီယာနဲ့ဒိုင်းရိုက်ဆွတ်ဖက်ရတာမျိုးလက်ရှောင်လိုကြတာလည်းဖြစ်ပါတယ်။1868ခုနှစ်မှာရုရှားက
Alex Cao ကိုဒေါ်လာ9.2 သန်းနဲ့အမေရိကန်ကိုရောင်းဖို့ဆုံးဖြတ်ပါတယ်။ကနဦးကအမေရိကန်ပြည်သူအများအပြားကဒါကငွေဖြုတ်တီးတာပဲလို့ထင်ခဲ့ကြပေမဲ့နောက်မှာရွှေနဲ့ရေနံကိုရှာတွေ့ခဲ့ကြပါတယ်။1869 ခုနှစ်မှာရုရှားစာရေးဆရာကြီးလီယိုတော်စတိုင်ရဲ့စစ်နဲ့ငြိမ်းချမ်းရေးစာအုပ်ထုတ်ဝေခဲ့ပါတယ်။ဒီစာအုပ်ဟာကမ္ဘာအကြီးကျယ်ဆုံးစာပေလက်ရာတွေထက်ကတစ်ခုအဖြစ်ဒီနှစ်တိုင်သတ်မှတ်ခံနေရဆဲပါ။မြန်မာလိုလည်းပြန်ဆိုထားပြီးဖြစ်ပါတယ်။19ရာစုနှောင်းပိုင်းကာလကိုရုရှားယဉ်ကျေးမှုရွှေခေတ်လို့ဆိုနိုင်ပါတယ်။ကမ္ဘာအကြီးကျယ်ဆုံးစာပေပညာရှင်ကြီးတွေထူးထူးခြားခြားတေးရဆရာကြီးတွေကြပြဆရာကြီးတွေထွန်းကားခဲ့တဲ့ကာလဖြစ်ပါတယ်။1889ခုနှစ်မှာအော်တိုမန်အုပ်ချုပ်ရေးအောက်ရောက်နေတဲ့ဘော်လကန်ဒေသတွေကိုအော်တိုမန်ဆန့်ကျင်ရေးအမျိုးသားတော်လှန်ရေးကိုရုရှားတို့အားပေးအားမြောက်လှုပ်လာခဲ့တာကြောင့်နောက်ထပ်တစ်ကြိမ်အော်တိုမန်တို့နဲ့စစ်ဖြစ်လာရပြန်ပါတယ်။ရုရှားတပ်တွေဒန်ညူမြစ်ကိုဖြတ်ပြီးဘူလ်ဂေးရီးယားသို့ဝင်ပါတယ်။ဘူလ်ဂေးရီးယားအကူအညီနဲ့ရှစ်ကာပတ်စ်ကိုသိမ်းပိုက်နိုင်ဖို့တိုက်ပွဲကြီးနှစ်ခုနဲ့အသေးအကျေတိုက်ပွဲဝင်ခဲ့ရပါတယ်။အဲဒီနောက်ဘူလ်ဂေးရီးယားကပလက်ပနာကိုသွေးစွန်းတဲ့တိုက်ပွဲတွေနဲ့အတူ9လကြာဝိုင်းထားခဲ့ပါတယ်။ရုရှားနဲ့မဟာမိတ်တွေအောင်ပွဲဆင်နွှဲနိုင်ခဲ့ကြပြီးနောက်ကွန်စတန်တီနိုပယ်ကိုချိန်ချောက်လာပါတယ်။သို့သောဘာလင်ကွန်ဂရက်မှာနိုင်ငံတကာဖိအားတွေကိုဆက်လက်အားခံဖို့မဖြစ်နိုင်တော့သူ့အောင်ပွဲကိုအကန့်အသတ်နဲ့လက်ခံခဲ့ရပါတယ်။ဒါကြောင့်ရိုမေးနီးယား၊ဆာဘီးယား၊မွန်တီနီဂရိုနဲ့နောက်ပိုင်းမှာဘူလ်ဂေးရီးယားတို့လွတ်လပ်ရေးကိုအတည်ပြုခဲ့ရပါတယ်။ဒီအတောအတွင်းရုရှားနိုင်ငံထဲမှာအလက်ဇန်ဒရာရဲ့ပြုပြင်ပြောင်းလဲရေးကအကန့်အသတ်နဲ့ဖြစ်နေတာကြောင့်အစွန်းရောက်နိုင်ငံရေးအုပ်စုတွေစိတ်ပြက်ဒေါသထွက်လာကြပါတယ်။အဂရစ်ကိုလှုပ်ကြံတပ်ဖြတ်ဖို့ကြိုးစားလာကြပါတယ်။သို့တော့မအောင်မြင်ခဲ့ပါ။အလက်ဇန်ဒရာဘက်ကလည်းဖွဲ့စည်းပုံဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့အတည်ပြုဖို့ပြင်ဆင်နေချိန်ကမ္ဘာပထမဦးဆုံးအကြမ်းဖက်အဖွဲ့တစ်ခုဖြစ်တဲ့ People Will အဖွဲ့ရဲ့ဘုံခွဲတိုက်ခိုက်မှုကြောင့်အလက်ဇန်ဒရာကွယ်လွန်ခဲ့ပါတယ်။ဒီအကြမ်းဖက်လုပ်ရဟာအဖြစ်မဟုတ်တဲ့အတွက်နောက်ထပ်ဖိနှိပ်မှုခေတ်သစ်စီတို့ဦးတည်သွားခဲ့ပါတယ်။1881ခုနှစ်ရုရှားဧကရာအလက်ဇန်ဒရာနှင့်စိန့်ပီတာစဘတ်မှာလက်ဝဲအကြမ်းဖက်အုပ်စုတွေလက်ချက်နဲ့တုတ်ကြံတပ်ဖြတ်ခံရတဲ့နေရာသူ့သွေးတွေဖိတ်စင်ပြန့်ကျဲသွားခဲ့တဲ့နေရာကိုအထိမ်းအမှတ်အနေနဲ့ဒီနေ့တိုင်ကမ္ဘာအံ့ဖွယ်ကြီးကျယ်ခမ်းနားလှနေစေဖျားเจ้าကြီးကိုတိဆောက်လို့အမှတ်အသားပြုခဲ့ပါတယ်။အလက်ဇန်ဒရာနှင့်ရဲ့ပြုပြင်ပြောင်းလဲရေးကြောင့်ရုရှားကျွန်တွေလွတ်မြောက်ခဲ့ရာသူဟာရုရှားကျွန်တွေအတွက်လွတ်မြောက်ရေးသမားကြီးအဖြစ်ရှိကျူးဂုဏ်ပြုခံရသူဖြစ်ပါတယ်။သို့တော့သူ့ရဲ့ပြုပြင်ပြောင်းလဲရေးကိုသူ့ကိုဆက်ခံတဲ့သားဖြစ်သူအလက်ဇန်ဒရာIIIအဖို့ရုရှားနိုင်ငံအတွက်အန်ဒရယ်ကြီးတဲ့အင်အားစုတွေအတွက်အင်အားကောင်းလာဖို့လောက်သာဖြစ်စေခဲ့တာမို့သူအခုလိုတည်ဆုံးခဲ့ရတာလို့ယုံကြည်သွားခဲ့ပါတယ်။ဒါကြောင့်အလက်ဇန်ဒရာဆက်ခံပြီးနောက်တဦးဆံပိုင်အုပ်ချုပ်ရေးကိုခိုင်မာတစ်ထက်ခိုင်မာအောင်ဂရုပြုတဲ့အနေနဲ့ကျွန်ုပ်တို့ရဲ့ကြီးလေးတဲ့ဝန်내ပူဆွေးမှုကိုဗဟုပြုလို့တိုင်းပြည်အုပ်ချုပ်ရေးတာဝန်တွေကိုတတိရှိရှိထမ်းဆောင်သွားဖို့ဘုရားသခင်ကကျုပ်ကိုအမိန့်ပေးတော်မူတယ်လို့ကြေညာပါတယ်။ဇာဘရင်ရဲ့လျှို့ဝှက်ပလိတ်အဖွဲ့အော်ခရင်ကာကိုတော်လှန်ရေးအဖွဲ့တွေစီတို့စိတ်ဝင်နိုင်ဖို့အမိန့်ပေးပါတယ်။အစိုးရကိုဆန့်ကျင်ပုံကန်ဖို့ကြံစည်မှုနဲ့ပြစ်မှုထင်ရှားသူတွေကိုဆိုက်ဘီးရီးယားသို့ပြည်နှင်တမ်းပေးပါတယ်။ဒါမှမဟုတ်ကြိုးပေးတပ်ပစ်တာပဲဖြစ်ပါတယ်။အလက်ဇန်ဒရာIIIကဘာသာရေးကိုင်းဆိုင်သူလို့ဆိုပါတယ်။ရုရှားအော်သိုဒေါ့ခရစ်ယာန်ဂိုင်းကိုအခိုင်အမာထောက်ခံအားပေးခဲ့သူဖြစ်ပါတယ်။ရုရှားအမျိုးသားလက္ခဏာတွေကိုအခိုင်အမာကာကွယ်ခဲ့သူဖြစ်ပါတယ်။ဒါကြောင့်ရုရှားဂျူးတွေဟာဒီမူဝါဒရဲ့သားကောင်တွေဖြစ်လာခဲ့ရပါတယ်။ဧကရာမင်းမြအလုတ်ကြံခံရတာဂျူးတွေလက်ချက်ဆိုတဲ့မဟုတ်မမှန်ကောလဟာလသတင်းတွေဖြန့်ဝေပြီးပိုဂရမ်လို့ခေါ်တဲ့ဂျူးတွေကိုပြစ်မှတ်ထားတဲ့လူမျိုးရေးအဓိကရုဏ်းတွေဖန်တီးပါတယ်။ဒီအဓိကရုဏ်းကိုအကြောင်းပြလို့အဲ့ဒီအချိန်ကစပြီးမော်စကိုကဂျူးလူမျိုး2000ကျော်ကိုတိုင်းပြည်ကနှင်ထုတ်ခဲ့ပါတယ်။နောက်ထပ်နှစ်40ကြာဒီမူဝါဒကိုတစ်ဆက်တဲ့အကောင့်ထဲပေါ်နေခဲ့ရာဂျူးလူမျိုး2သန်းရုရှားနိုင်ငံကနေအမေရိကသို့ထွက်ခွာခဲ့ရပါတယ်။တစ်ချိန်တည်းမှာဂျာမနီကအင်အားကြီးထွားလာနေရာရုရှားအတွက်မလုံခြုံတော့တာကြောင့်ပြင်သစ်နဲ့စစ်ရေးမဟာမိတ်ဖွဲ့ခဲ့ရပါတယ်။မဟာမိတ်နိုင်ငံတစ်ခုခုကိုကျူးကျော်လာပါကစစ်ရေးအကူအညီပေးကြဖို့နှစ်ဖက်စလုံးကကတိပြုခဲ့ကြပါတယ်။ဆာဂေးဝစ်တာကိုရုရှားနိုင်ငံရဲ့ဗန်နာရေးဝန်ကြီးအသစ်ဖြစ်ခန့်အပ်ပါတယ်။ဆာဂေးရဲ့ပြုပြင်ပြောင်းလဲရေးတွေကရုရှားစီးပွားရေးကိုခင်မီအောင်ပံ့ပိုးပေးနိုင်ခဲ့ပါတယ်။အထူးသဖြင့်သူတို့ရဲ့မဟာမိတ်အသစ်ပြင်သစ်ထံကနိုင်ငံခြားယင်းနှိမ့်မြုပ်နှံမှုအများအပြားရနိုင်ခဲ့ပါတယ်။ပြင်သစ်စီကရခဲ့တဲ့ချေငွေတွေကလည်းစက်မှုလုပ်ငန်းနဲ့အခြေခံအဆောက်အဦဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်နိုင်ခဲ့ပါတယ်။ဆိုက်ဘီးရီးယားကိုဖြတ်ပြီးမော်စကိုကနေ
ဗလာဒီဘော့စတော့တီမိုင်ပေါင်း9982မိုင်ရှိလျားတဲ့ကမ္ဘာအရှည်ဆုံးရထားလမ်းစတင်ဖောက်လုပ်ပါတယ်1916ခုနှစ်မှာပြီးသက်နိုင်ခဲ့ပါတယ်။ Alexandra 3ကိုတားဖြစ်သူ Nicholas 2ကဆက်ခံပါတယ်။မော်စကိုရင်ပြင်မှာကျင်းပတဲ့သူ့ရဲ့နန်းတဲ့ပွဲအခမ်းအနားမှာလူပေါင်း1400ကျော်သေဆုံးခဲ့ရတာကြောင့်ကြေကွဲဖွယ်ဖြစ်ရဆိုးနဲ့စတင်ခဲ့ပါတယ်။အာသာစိတ်ကမ်းမှာရုရှားရေတပ်စခန်းတိစောက်ဖို့တရုတ်ကခွင့်ပြုခဲ့ပါတယ်။တရုတ်မှာဘောက်ဆာတော်လှန်ရေးလို့ခေါ်တဲ့အေယာမတော်လှန်ရေးကြီးဖြစ်လာခဲ့ရာရုရှားကသူ့တပ်တွေတော်လှန်ရေးသမားတွေရန်ကအကာအကွယ်ရနိုင်ဖို့အကြောင်းပြပြီးတပ်တွေကိုမန်ရှူရီးယားသို့ပြောင်းရွှေ့ခဲ့ပါတယ်။ဒီအပြောင်းအရွှေ့ဟာရုရှားတို့ကိုရီးယားနဲ့မန်ရှူရီးယားကိုလွှမ်းမိုးလာနိုင်ဖို့ဒီဇိုင်းထုတ်ရွေးရှားမှုဖြစ်တာကြောင့်ဂျပန်နဲ့ပဋိပက္ခဖြစ်ခဲ့ရပါတယ်။ဂျပန်ကအာသာစိတ်ကမ်းကိုကြောက်မဲ့ဖွယ်စတင်တိုက်ခိုက်ပြီးမောက်တန်တိုက်ပွဲမှာရုရှားစစ်တပ်ကိုအပြတ်အသတ်အနိုင်ယူလိုက်ပါတယ်။ရုရှားဘောလတစ်ရေတပ်အုပ်စုကပစိဖိတ်သမုဒ္ဒရာကိုရောက်ဖို့မိုင်ထောင်ချီခရီးကိုစက်ကုံဖွင့်လာခဲ့ပေမဲ့လန်ခုလဆူရှိမာတိုက်ပွဲမှာတပ်ပြက်သွားရသည့်အထိချေမှုန်းခံလိုက်ရပါတယ်။ရုရှားတို့နောက်ထပ်ရွေးချယ်စရာလမ်းမရှိတော့တာကြောင့်အမေရိကန်သမ္မတသီအိုဒိုရူးစပက်ဂျာဝင်စစ်ဆက်ပေးမှုနဲ့ရင်းချမ်းရေးစာချုပ်မှာအဆက်တကွဲအကျိုးနဲ့ချင်းကြီးစွာနဲ့လက်မှတ်ရေးထိုးခဲ့ရပါတယ်။တစ်ချိန်တည်းမှာအေဂရစ်မင်းကြီးအတွက်အိမ်ကွင်းမှာနောက်ထပ်အကြက်တဲကြီးတစ်ခုနဲ့ထပ်မံရင်ဆိုင်ရပြန်ပါတယ်။စိန့်ပီတာစဘတ်တမနီလောက်သားတပိတ်ကိုစပြုလို့လူထုတပိတ်ထီအရှိန်မြင့်ဖို့စတင်စီစဉ်လာကြပါတယ်။ရုရှားလူမျိုးထောင်ပေါင်းများစွာတို့စောင်းရသည့်နန်းတော်သို့ချီတက်ပြီးအလုသမားအခွင့်အရေးနဲ့နိုင်ငံရေးလွတ်လပ်ခွင့်တွေတာပိုတတ်မှတ်ပေးဖို့စန္ဒပြတောင်းဆိုလာကြပါတယ်။သို့သောရုရှားပြည်သူလူထုကိုဘရင်လက်နက်ကင်တပ်ဖွဲ့ကဖြိုခွင်းခဲ့ရာပြည်သူ100ကျော်သေဆုံးခဲ့ရပါတယ်။သွေးစွန်းတဲ့တလင်းကုန်တွေနေလို့ကြော်ကြားတဲ့ဒီဖြစ်ရဟာတိုင်းပြည်အနှံ့မငြိမ်သက်မှုတွေစီတို့ရေစုံရွက်တိုက်ဥတီသွားခဲ့ပါတယ်။ပိုတင်ကင်စစ်သည်မော့အရာရှိတွေကိုတင်မော့သားတွေကဖမ်းဆီးတပ်ဖြတ်ပစ်ကြပြီးတင်မော့ကိုထိန်းချုပ်လိုက်ပါတယ်။အခြေအနေကိုအရှိန်ချော့နိုင်ဖို့စာဂေဝိတ္တအစီအမံနဲ့အောက်တိုဘာကြီးညာဇဒန်းကိုမရတရထုတ်ပြန်လိုက်ပါတယ်။လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်အပါအဝင်ရွေးကောက်ခံစည်းရုံးခွင့်နဲ့နိုင်ငံရေးအခွင့်အရေးသစ်တွေကိုဒီဇဒန်းကဂတိပြုပေးခဲ့ပြီးအလဲအလတ်လူဒန်းစားအများစုကကြိုးဆိုထောက်ခံခဲ့ကြပါတယ်။နောက်တစ်နှစ်အကြာမှာရုရှားနိုင်ငံဖွဲ့စည်းပုံအခြေခံဥပဒေကိုရေးဆွဲခဲ့ပါတယ်။ရုရှားဘုရင်ကပထမဆုံးအကြိမ်ရွေးကောက်တင်မြှောက်ခံလွှတ်တော်နဲ့အာဏာခွဲဝေရမှာဖြစ်ပါတယ်။သို့သောဘုရင်ကဗီတိုအာဏာသုံးပိုင်းခွင့်ရှိတာကြောင့်လက်ရှိဥပဒေကိုအချိန်မရွေးဖျက်သိမ်းပစ်နိုင်ပါတယ်။နောက်မှာဘုရင်ကစာဂေဝိတ္တကိုအယုံကြည်မဲ့လာတာကြောင့်ရာထူးကနေထုတ်ပယ်လိုက်ပါတယ်။သူ့နေရာမှာစတိုလီပင်ကိုဝန်ကြီးချုပ်အသစ်ဖြစ်ခန့်အပ်ပါတယ်။ဝန်ကြီးချုပ်အသစ်ကတော်လှန်ရေးအုပ်စုတွေကိုပြင်းပြင်းထန်ထန်ကင်တွယ်ဖြစ်ရှင်းရင်းတောင်သူလယ်သမားတွေကိုကူညီတဲ့အနေနဲ့မြေယာဥပဒေအသစ်နဲ့မိတ်ဆက်ပေးပါတယ်။စတိုလီပင်လည်းကျိုးစင်နဲ့နီးလာပြီးဆိုတဲ့သဘောနဲ့ကျိုးစင်ပေါ်ကကျိုးဝင်းကစတိုလီပင်နက်တိုင်းလို့နာမည်ပြောင်းတဲ့ကြော်ကြားလာခဲ့ပါတယ်။လောက်ကျန်တပ်ဖြတ်မှုတွေကနေအကြိမ်ကြိမ်လွတ်မြောက်နိုင်ခဲ့ပေမဲ့ Key of Opera House လောက်ကျန်တပ်ဖြတ်မှုကနေသူမလွတ်မြောက်နိုင်ခဲ့ပါ။ ဆိုက်ဘေးရီးယားရိုးရာသမားတော်ကြီးဂီဂိုရီရက်စပူတင်ကသွေးရောဂါခံစားနေရတဲ့သားဖြစ်သူအလက်ဆီကိုဆေးဝါးကုသပေးရင်တက်တာကြောင့်ရလာတာကနေအေဂရစ်မိသားစုအတွင်းစည်းသို့ဝင်ရောက်လာခဲ့ပါတယ်။တိုင်းပြည်မငြိမ်သက်မှုတွေနဲ့အကြမ်းဖက်မှုတွေကြိုကြားရှိနေပေမဲ့ရုရှားဟာတစ်ချိန်တည်းမှာဥရောပမှာအမြန်ဆုံးနှုန်းနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်လာခဲ့ပါတယ်။လယ်ယာလုပ်ငန်းနဲ့စက်မှုလုပ်ငန်းအလင်းအမြန်ဖွံ့ဖြိုးတိုးတက်လာခဲ့ပါတယ်။တာမန်ရုရှားလူမျိုးအများစုကဇာမိသားစုအဖို့တစ္ဆာစောင့်သိကြပါတယ်။ရုရှားအနာဂတ်ဟာအသည့်အပွင့်ဝေဆာဆာနဲ့တောက်ပနေခဲ့ပါတယ်။1914ခုနှစ်ဆာရာယီဗိုမှာဆလပ်အမျိုးသားရေးဝါဒီတဦးကအော်စထရိုဟန်ဂေရီယန်ထီနန်ကိုဆက်ခံရမဲ့သူ Archduke Franz Ferdinand ကိုအကြမ်းဖက်တပ်ဖြတ်ခဲ့ရာဥရောပအကြက်တဲဖြစ်လာခဲ့ပါတယ်။အော်စတီးယားဟန်ဂေရီကဆာဘီးယားကိုစစ်ကြေညာလိုက်တော့ရုရှားအေဂရစ်နီကိုလတ်ရုရှားစစ်တပ်ကိုဆလပ်လူမျိုးတွေအတွက်စစ်ရေးအရာအသင့်ပြင်ဆင်ထားဖို့အမိန့်ပေးခဲ့ပါတယ်။ဒီလုပ်ရကိုအော်စတီးယားဟန်ဂေရီရဲ့မဟာမိတ်ဖြစ်တဲ့ဂျာမန်ကချင်းချောက်မှုလို့သတ်မှတ်ပြီးစစ်ကြေညာပါတယ်။ဒီတော့ဥရောပမှာမဟာမိတ်ကွန်ရက်တွေအသက်ဝင်လာပြီးဥရောပအင်အားကြီးနိုင်ငံတွေအားလုံးမဖြစ်မနေစစ်မြေပြင်သို့ရောက်လာရပါတယ်။ပထမကမ္ဘာစစ်ကြီးစတင်ခဲ့ပါတယ်။ရုရှားနိုင်ငံလည်းမျိုးချစ်စိတ်လှိုင်းလုံးကြီးတွေလွှမ်းမိုးသွားပါတော့တယ်။စိန့်ပီတာစဘတ်ကပီထရိုဂရက်လို့ပင်အမည်ပြောင်းသွားတဲ့အထိဖြစ်ပါတယ်
ရုရှားတို့အစောဆုံးချီတက်လာခဲ့တဲ့ရုရှားတပ်တွေတန်နန်ဘတ်ချ်နဲ့မက်ဆီရီယန်ရေကန်တိုက်ပွဲတွေမှာပြင်းပြင်းထန်ထန်အရှုံးနဲ့ရင်ဆိုင်ခဲ့ရပါတယ်။အော်စတြီးယားဟန်ဂေရီတိုက်ပွဲမှာရုရှားတို့အောင်မြင်ခဲ့ပေမဲ့တန်ဖိုးကြီးကြီးပေးဆပ်ခဲ့ရပါတယ်။1915ခုနှစ်မှာရုရှားတို့အရှုံးနဲ့ဆက်ပြီးရပ်တည်ဖို့မဖြစ်နိုင်တော့တာကြောင့်တပ်ဆုတ်ခဲ့ရပါတယ်။1916ခုနှစ်မှာရုရှားတို့ဘရူစီလော့ဗ်တံပြန်ထိုးစစ်နဲ့အော်စတြီးယားဟန်ဂေရီတို့ကိုခုခံခဲ့ကြရာမဟာမိတ်တွေနဲ့ဖြစ်ခဲ့တဲ့တိုက်ပွဲတွေထဲမှာအောင်မြင်ဆုံးထိုးစစ်တစ်ခုလို့ဆိုရမှာပါ။ဒါပေမဲ့ဒီတစ်ချီမှာလည်းရုရှားတို့တန်ဖိုးကြီးကြီးပေးဆပ်ခဲ့ရပြန်ရာနောက်ထပ်စစ်စင်ရေးတွေဆက်လုပ်ဖို့အင်အားမရှိသလောက်ဖြစ်သွားပါတယ်။ ပီထရိုဂရက်မှာရုရှားဇာမိသားစုအပေါ်ဩဇာလွှမ်းမိုးထားတယ်လို့ရုရှားမင်းမျိုးမင်းတွေတို့ဆွဆွဲခံလာရသူ Rasputin လောက်ကျန်ခံရပါတယ်။ဒီလောက်ကျန်မှုကိုဗြိတိရှ်အေဂျင့်တွေပါဝင်ကူညီခဲ့တယ်လို့ယူဆရပါတယ်။စစ်ကရုရှားကိုဒုက္ခတွင်းထဲဆွဲချသွားခဲ့ပါပြီ။ရုရှားအနာဂတ်ဟာဆုံးရှုံးမှုကြီးကြီးမားမားနဲ့စီကြိုနေပါပြီ။မြို့ကြီးတွေမှာစီးပွားရေးစီမံခန့်ခွဲမှုအမှားတွေကြောင့်ကုန်စည်နှုန်းမြင့်တက်လာခဲ့သလိုစားနပ်ရိက္ခာပြတ်လတ်မှုတွေဖြစ်လာပါတယ်။ပီထရိုဂရက်မှာအလုပ်သမားတွေလမ်းပေါ်ထွက်လာပြီးတပိတ်တွေဖြစ်လာပါတယ်။လုံခြုံရေးတပ်ဖွဲ့တွေကလူစုခွဲဖို့အမိန့်ပေးပေမဲ့တပိတ်တပ်တွေစုပေါင်းပြီးအထွေထွေတပိတ်ပုံစံဖြစ်လာပါတယ်။နောက်ဆုံးမှာအစိုးရကမြို့တော်ကိုမထိန်ချုပ်နိုင်တော့ပဲအုပ်ချုပ်ရေးမဲ့သွားတဲ့အထိဖြစ်ပါတယ်။ Post-Skop အဂရစ်ရထားပေါ်ကနေအကြီးတန်းနိုင်ငံရေးသမားတွေနဲ့စစ်ဗိုလ်ချုပ်တွေကအဂရစ်မင်းအားထိနန်းစွန့်ဖို့နဲ့ဒီလိုမှမဟုတ်ရင်ရုရှားကမင်းမဲ့စရိုက်နဲ့အုပ်ချုပ်မှုမဲ့သွားတဲ့ failed state ကြာရှုံးနိုင်ငံတစ်ခုဖြစ်သွားနိုင်ပြီးစစ်လဲရှုံးသွားနိုင်တယ်လို့အကြံပြုတောင်းဆိုလာပါတယ်။ညီဖြစ်သူ Grand Duke Mikhail ကကန့်လန့်ချက်ကိုညှင်းခဲ့ပေမဲ့ Nicholas ကလက်ခံအတည်ပြုလိုက်ပါတယ်။နှစ်ပေါင်း300ကျော်400နီးပါးတက်တန်းရှိခဲ့တဲ့ရုရှားဗြိတိန်အုပ်ချုပ်ရေးဒီတင်နီကုံချုပ်သွားပါတယ်။ရုရှားကသမ္မတနိုင်ငံဖြစ်လာပါတယ်။ယာယီအစိုးရတရအာဏာရလာခဲ့ပေမဲ့စီးပွားရေးနဲ့စစ်ရေးကဏ္ဍတွေမှာအရှိန်ကောင်းကောင်းနဲ့ထိုးဆင်းနေတာကိုတာမနိုင်စီမရဖြစ်ခဲ့ရပါတယ်။တစ်ချိန်တည်းမှာအလုသမားတွေစစ်သားတွေနဲ့တောင်သူလယ်သမားတွေကဆိုဗီယက်လို့ကြော်ကြားတဲ့ကိုပိုင်ကောင်စီတွေကိုရွေးချယ်ဖွဲ့စည်းခဲ့ကြပါတယ်။မြို့တော်ပီထရိုဂရက်ကဆိုဗီယက်အကောင်းပါတယ်။အထူးသဖြင့်ယာယီအစိုးရကိုမကျေနပ်မှုတွေတစ်ဆက်တည်းကြီးထွားလာနေတာကြောင့်စင်ပြိုင်အစိုးရအဖြစ်ထိထိရောက်ရောက်အသက်ဝင်လာခဲ့ပါတယ်။ဗလာဒီမာလီနင်ဦးဆောင်တဲ့ဘောလ်ရှီဘစ်တွေကစစ်ပွဲကိုချက်ချင်းအဆုံးသတ်ရေးနယ်မြေခွဲဝေရေးနဲ့ဆိုဗီယက်တွေထံအာဏာလွှဲပြောင်းရေးစတဲ့အစွန်းရောက်တောင်းဆိုချက်တွေနဲ့ထောက်ခံမှုကြီးထွားလာအောင်ဆွဲဆောင်နိုင်ခဲ့ပါတယ်။1919ခုနှစ်အောက်တိုဘာလထဲလီယွန်ထရော့စကီဦးဆောင်မှုနဲ့အာဏာသိမ်းမှုစတင်ခဲ့ပါတယ်။ဘောလ်ရှီဘစ်တပ်နီတော်တွေကယာယီအစိုးရနဲ့တွေ့ဆုံဖို့စောင်းရသည့်နန်းတော်ကိုဝင်စီးပါတယ်။ယာယီအစိုးရအဖွဲ့ဝင်တွေဖမ်းဆီးခံရပါတယ်။ရုရှားကိုလီနင်နဲ့ဘောလ်ရှီဘစ်တွေကဆက်လက်ဦးဆောင်ပါတော့တယ်။ရုရှားဟာမတ်စ်အတွေ့အခေါ်တွေဝင်စားနေတဲ့ဒေါ်လာရေးပါတီတစ်ခုအောက်ကအန်ဒရဲတွေအပြိုင်အယိုင်ထနေတဲ့လမ်းစဉ်တစ်ခုထဲပြစ်ချခံလိုက်ရပါပြီ။ဒီလမ်းစဉ်နဲ့ပထမဦးဆုံးကွန်မြူနစ်နိုင်ငံကိုထူထောင်သွားကြပါတယ်။ဘာပဲဖြစ်ဖြစ်သူတို့လှုပ်ရမယ့်အလုပ်ကတမိုင်းတစ်လျှောက်သွေးထွက်တန်ယူမှုအများဆုံးအပြင်းထန်ဆုံးရုပ်ပြက်ဆင်းပြက်တပ်ပုတ်နေကြတဲ့ပြည်တွင်းစစ်ကနေပထမဦးဆုံးလွတ်မြောက်အောင်လုပ်ရပါမယ်။ကဲဒီမှာခေတ္တနားပါအောင်မယ်။လီနင်ဦးဆောင်တဲ့ဒေါ်လာရေးအဖွဲ့ကရုရှားကိုဘယ်လိုဦးဆောင်သွားခဲ့တယ်လဲဆိုတာနောက်အခန်းတွေမှာဆက်ပြီးတင်ပြပါအောင်မယ်။ကျွန်တော်ကသမိုင်းတင်ပြသူတဦးသားဖြစ်ပါတယ်။ဘယ်သူသားစီဘယ်သူနာစီတန်ဖိုးဖြတ်ဖို့ကျွန်တော်မှတာဝန်မရှိသလိုတန်ဖိုးဖြတ်နေသူတဦးလည်းမဟုတ်ပါ။သမိုင်းဆိုတာသင်ခန်းစာတစ်ခုတည်းတင်မကဘူးအတွေ့အခေါ်နဲ့စင်ကြံုံတရားတွေကိုပါပေးတယ်လို့သတ်မှတ်ပါတယ်ဆိုတဲ့ The Russia 301ရဲ့ comment ကိုလေးစားစွာဂုဏ်ပြုမှတ်တမ်းတင်ရင်းဒီမှာညီကုံချုပ်လိုက်ပါတယ်။နောက်အခန်းများမှာပြန်ဆုံကြပါဦးမယ်။